စောက်ရဟာတော့ပြောရအောင်ဒီအကြောင်းအရာကိုသွားနေတဲ့အခါမှာကျွန်တော်ပုံစံမျိုးနဲ့သင်ဆက်နေပါတယ်ပထမတစ်ခုကဒီစနစ်ပိုင်းကိုကျွန်တော်ပြောနေပြီးတော့ဒုတိယတစ်ခုကတော့ဒါရိုက်ပြုစုပြုထောင်ခြင်းအကြောင်းကိုကျွန်တော်ပြောနေတယ်အစကတော့ကျွန်တော်ဒီအလေးပဲပြောဖို့ပဲကျွန်တော်မှတ်စုကဒီစနစ်ပိုင်းကိုဦးစားပေးတဲ့မှတ်စုဖြစ်တယ်။မနေ့ကကျွန်တော်ဒီကနေ့စိတ်ချမှုနဲ့ပတ်သက်ပြီးကျွန်တော်ပြောတဲ့အခါမှာအဲ့ဒါကပြောင်းလဲခါစားလူတယောက်ကိုပြုစုပြောထောင်တဲ့သင်ခန်းစာ9ခုအခြေခံသင်ခန်းစာ9ခုတည်းကပထမတစ်ခုကိုကျွန်တော်ပြောနေတာဖြစ်ပါတယ်။ဒါကြောင့်ဒီသင်ခန်းစာတော့ကျွန်တော်ဘာသာရပ်မှာကျွန်တော်တိုးဝင်ချိကတဲ့အခါမှာပုံစံတစ်ခုဖြစ်တယ်။ကျွန်တော်ဒီစနစ်တွေပေးမယ်။ဒါသနာတွေပဲခေါ်မလားအတွေးခေါ်ပိုင်းကိုကျွန်တော်ပြောမယ်။ပြီးရင်ဘယ်လိုပြုစုပြောထောင်မလဲဆိုတော့လူတယောက်ကိုပြုစုပြောထောင်တဲ့အခါမှာမရှိမဖြစ်ပါမယ်သင်ခန်းစာတွေလည်းကျွန်တော်ဒီမှာသင်ပေးနေတာဖြစ်တယ်။ဒါဆိုရင်အခုတော့ကျွန်တော်ဒီစနစ်ပိုင်းကိုကျွန်တော်ပြန်သွားချင်တယ်။ဒုတိယတစ်ချိန်ကျမှကျွန်တော်တို့ဒုတိယပိုင်းကိုကျွန်တော်ကြည့်ဖို့ဖြစ်ပါတယ်။အခန်းလေးကိုကြည့်ရအောင်စာမျက်နှာနဲ့အခန်းနဲ့အခန်းနဲ့အခန်းနဲ့စပါမယ်ကတော့အဲ့ဒါတော့ဟုတ်ပြီအဲ့ကျမ်းချက်လေးတွေဖတ်ပေးပါမာကုနာ18ကနေ21လူကာ30 38ကနေ42မာကုငါ့အောင်ရင်ဖတ်ရမာကု9 18ကနေ21ကျွန်တော်ဒီလိုလုပ်လိုက်လက်ချခိုင်းအောင်ဒီအရှိဆုံးကညီမလေးဆက်ဖတ်မယ်နော်ပြီးနောက်ရှမ်းပိုက်ဖတ်ရနောက်တစ်ယောက်နောက်တစ်ယောက်သွားရအောင်ဟုတ်ဖတ်တယ်လူကဖတ်တယ်လူကဖတ်ဖြစ်တယ်နော်အဲ့ဒါဆိုတော့တစ်ယောက်ချင်းဖတ်ရအောင်လည်းလူတိတိနားထောင်ပေးပါမာကု9 18ကနေ21ဟုတ်လားဟုတ်ကဲ့ဟုတ်တယ်ဒီမှာခုနကလေးဆက်ရှိရတယ်သူကလည်းမဟုတ်သေးပါနဲ့ဟုတ်ပြီရပြီဒီမှာကျွန်တော်ပြောချင်တာကဘယ်လိုအကြောင်းတွေ့ရလဲလေးကောင်နတ်ဆိုဆွဲဘူးတဲ့အဲ့ဒီမှာတော့ဆွဲတော့ဘူးเนาะနတ်ဆိုလက်ကတက်သွားပြီတွေ့တဲ့အခါမှာသူ့ရဲ့အလုံးဆန္ဒကတော့အရှင်ရှုနောက်ကိုပါဖြစ်လေနောက်တော်သူလိုက်ချင်ဒါသူ့ရဲ့ဆန္ဒဒါပေမဲ့အရှင်ယေရှုသူ့ပေါ်မှာထားတဲ့
အရှင်ယေရှုရဲ့အလိုတော်ကဘာလဲဆိုရင်အိမ်ပြန်ပြီးတရားကောင်းမြတ်ခြင်းအကြောင်းဝင်ဟာဒီဖြစ်ဖြစ်မှာပြောချင်တာကယေရှုတော့လိုက်တာမကောင်းဘူးလားကောင်းပါတယ်ဒါယေရှုကသူ့ရဲ့မြင်ရမိဘအနေနဲ့ပါသိတယ်ဒါတော့သူကအိမ်ပေါ်ကမိသားစုအတိုင်းဝိုင်းရဲ့စွန့်ပစ်ခြင်းကိုခံထားရတဲ့သူတယောက်နောက်ဆိုတဲ့အတွက်ကြောင့်မိသားစုကသူ့ကိုဘီးမဆိုင်ဘူးသူရှိတဲ့နေရာကဒီကပေါ်ဒီဒါပေမဲ့နောက်ဆိုတဲ့အခါမှာဂါဘရကိုရောက်သွားတယ်မိသားစုကလိုက်ရှာဘူးကျွန်တော်မြင်သူ့ကိုမရှိလေကောင်းလေဝေးလေကောင်းလေမိသားစုရဲ့စွန့်ပစ်ခြင်းကိုခံရတဲ့သူတယောက်အသက်တာပြောင်းလဲပြီးတဲ့နောက်ပိုင်းမှာအရှင်ယေရှုကသူ့နောက်လိုက်ပြီးမိသားစုနဲ့အဆက်ပြတ်သွားတာချက်မိသားစုအတိုင်းဝိုင်းထဲမှာသူ့ကိုပြန်လဲရှင်းတတ်ပြီးတရားသခင်ကောင်းမြတ်ခြင်းအကြောင်းကိုဘာလို့လဲပြောစီခြင်းတယ်ဒါကျွန်တော်မြန်မာပြည်မှာလည်းရှိတယ်တချို့ကမယုံကြည်သူကပြောင်းလဲပြီးတာနဲ့တချို့ဆရာတွေကဘာလုပ်တယ်အိမ်ဘဝပြီးဆင်းလာလို့လုပ်တယ်တချို့ကဆင်းတယ်အတင်းတော်မှလာနေတယ်အခိုက်အတန့်တော့အဆင်ပြေတယ်နောက်ပိုင်းအတင်းတော်နဲ့အဆင်မပြေတဲ့အခါမှာသူ့မှာသွားဆရာကြီးကြီးအိမ်မဲပြန်ရမလို့နောက်ကအဲ့လူလည်းပြည့်စည်သွားတယ်ဗျာဒါကြောင့်ကျွန်တော်မြင်တာတော့ပြောင်းလဲရတဲ့မိသားစုနဲ့အဆက်ဖြတ်ခိုင်းလိုက်တာချက်မိသားစုထဲမှာတီးခံနှိမ့်ချပြီးတော့မှမိသားစုကကိုယ်တက်ကပြောင်းလဲခြင်းကိုမနှိမ့်မြို့ပဲနဲ့စူပူညူစုတိတိုင်အောင်သူပုံသက်တွေနဲ့ဘာလို့လုပ်လဲဟုတ်တယ်စင်ကူမှာညီမငယ်တယောက်ရှိတယ်ရန်ကုန်မှာဗုဒ္ဓဘာသာနဲ့ပြောင်းလဲတယ်ကျွန်တော်သိတော့မှလာတက်တယ်သူနှစ်ချင်းခံပြီးတဲ့အခါမှာသူ့အမေကဘလောက်တော့ချင်းချောက်တယ်သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတဲ့တိုင်ပြီးတော့မင်းတို့နှစ်ချင်းပြီးတဲ့အတင်းတော်တရားဆွဲမယ်အဲ့ချိန်မှာအသေးတော်ကယုံကြည်သူတအိမ်မှာလာနေပါလို့တိုက်တွန်းလိုက်ဒီမှာ ready ပဲအဲ့အသေးတော်အဲ့လိုမလုပ်ဘူးဗျသူ့အိမ်မှာပဲပြန်နေခိုင်းတယ်နောက်သူစင်ကာပူမှာထွက်ပြီးတော့မာစတာတက်တယ်ဒီမှာဘွဲရတယ်ခရစ်ယာန်ကောင်လေးတယောက်လည်းပဲအိမ်တော်ကြတယ်အခုဆိုသူ့အမေပင်လေခရစ်ယာန်မဖြစ်သည့်တိုင်အောင်သူ့သမီးဘုရားကျောင်းတက်တာလို့သူ့တမက်အိမ်မှာ meditation လုပ်တာလို့ဘယ်တော့မှမဆက်ချင်တော့သူ့မြေးလေးကိုပင်လေဘယ်လိုခေါ်မလဲရှင်ပြုဖို့တွေပါလေအဖွားကြီးပါဇက်ကမကောင်းဆိုတော့ဗျာဘာကြောင့်လဲဆိုရင်သူ့သမီးကအိမ်နဲ့အဆက်အသွယ်မဖြတ်ဘဲနဲ့အမေရဲ့ညူစုပြည့်ပြည့်မှုကိုတီးခံပြီးအိမ်မှာပြန်နေတဲ့အကျိုးဒါအသေးတော်ကမိဘနေရာကနေသူ့သားသမီးကိုဘာလို့တက်ဖို့လဲသူနေတော့ဆော့တော့လည်းမဟုတ်ဘူးမိသားစုကိုအပြတ်တမာတရားနဲ့အပြတ်ပြန်ပြောလိုက်ဟာလားဟိုတခါကျရင်အသေးတော်ကမိသားစုနဲ့ပဋိပက္ခဖြစ်ဖို့နှောက်ပေးလို့ဖြစ်နေတယ်ဗျာတချို့ကလူနေတော့အသေးတော်ပြောခိုင်းတဲ့အိမ်မှာဗာတယ်လို့လေကျွန်တော်အတိအကျဆိုရှိတယ်ဒီတော့ဆရာပြောခိုင်းတာတော့ तू ကတိတ်နားမလဲဆရာကျမ်းစာတင်နေပါပြောလဲဆိုတော့မပြောင်းလဲသေးတဲ့သူကငွေစိုးမျိုးအဲ့ဒါပြောလိုက်တယ်ကိုဘယ်သူတော့ဗျာနာမည်ခေါ်လိုက်တယ်ခင်ဗျားမင်းကပြောင်းလဲပြီလားမပြောင်းလဲသေးဘူးအဲ့ဒါမင်းကငွေစိုးမကြီးနဲ့ဖိုက်တာပေါ့လို့ပြောလိုက်တယ်ဆရာကတော့ရိုးပဲပြောတာသူအိမ်ပြန်ပြီးတော့မလုပ်လဲဆရာကပြောတယ်မင်းကငွေစိုးမဖတ်ညာအဲ့လိုပြောလိုက်တော့နောက်ပိုင်းကြားကြလာတယ်ဒီမှာအောက်ကနေပေါ်တယ်နော်မင်းစင်းလာမလားမတက်လာရမလားနောက်ဆိုသူကကိုနဲ့ပြန်ဆင်းသွားတယ်ကြားကြတော့မတက်ရတော့အဲ့ဒါတော့ကျွန်တော်ဆင်းနေဆရာတင်ပေးတာတော့မဟုတ်ဘူးနော်သူကိုယ်တိုင်ကဘာဖြစ်လာလဲဒါကတော့ဆရာနဲ့တပည့်နဲ့နောက်ပြောင်ပြောင်နဲ့ကျန်းစာတင်ရင်းနဲ့ပြောလိုက်တာဗျာသူကအဲ့ဒါကြီးကိုအဒီပေါက်သူမျိုးကရုပ်ကြည့်နေဘာလို့လဲငါတင်လို့ဆရာမျိုးငွေစိုးမလို့ပြောတယ်သူကသူ့မိမငွေစိုးမတော့ခေါ်တာသူ့မိမမခံနိုင်ဘူးဗျမခံနိုင်တော့သူကပြစ်ပကဖြစ်တော့သူ့မိမဒီနေ့အတင်းတော်နဲ့တော့မရတော့ဘူးဒါတော့ဘုရားကျောင်းနဲ့ပိုင်လာနေပြီတော့ဘုရားကျောင်းနဲ့ပိုင်လာတော့ပြောင်းလဲမှုလမ်းစာရှိနေပြီဒါပေမဲ့ तू ကအဲ့လိုပြောလိုက်တဲ့အတွက်ကြောင့်သူ့မိမကျွန်တော်တို့ဖုံးစိတ်နေတာဘယ်အတင်းတော်ကလည်းလို့ပြောလိုက်ရင်သူ့မိမသူ့ယောက်ျားနဲ့ဖုံးပြီးမပြောတော့ကယ်စင်းထွက်မယ်သူ့ယောက်ျားဖြစ်တယ်ကျွန်တော်တို့တိုက်အောက်ရောက်နေပြီဘယ်ခမ်းနာမသိဘူးគាត់လည်းပြောထားတာဘူးဆရာတို့ကကျွန်တော်အခမ်းတော့မပြောဘူးရောက်လာရင်အောက်ကနေဖုံးဆက်လိုက်ကျွန်တော်ဆင်းကြုံတယ်ဒါပေမဲ့ तू ကဖုံးမကင်ပဲနဲ့သူ့မိမရဲ့မျိုးကဖုံးကင်တယ်အတင်းတော်နာမည်ပြောလိုက်တာနဲ့ဖုံးပြန်ချပါဘုံကိုကျိုးရထုတ်လိုက်တယ်တူတယ်အဲ့ဒါဘာကြောင့်လဲခုနပြောလို့ပြောအတင်းတော်ကဝิญမိဘဟာလဲဝิญမိဘပြုခြင်းမိဘမှုပြုခြင်းအားနေတာမဟုတ်ဘဲနဲ့သူကိုယ်တိုင်ကအားနေတာအကျိုးကြတော့အဲ့ဒီပုံစံရှိတယ်ကျွန်တော်မြို့ကကျွန်းပေါ်သွားတဲ့အချိန်မှာ1990ခုပေါ့90ခုသွားတဲ့အခါမှာအဲ့ဒီဥဒ္ဒဆိုတဲ့အတင်းတော်လေးမှာကျွန်တော်တရားသွားဟောတယ်ကျွန်တော်ကျမ်းစာ10ရောက်ပါသွားတော့အဲ့ဒီတော့တင်းဦးဆရာကကျွန်တော်ကိုပြောတယ်ဆရာတဲ့ဆ
三类啊，ကျွန်တော်ကထောက်ပြပါကြခန်းကြီး32ကိုတရားဟောတယ်လေးဝိလူတွေကဖျားဘက်မှာရက်တီဖို့အတွက်ဘာလို့ပါလဲကိုအမေလားကိုသမီးလားကိုနှမလားကိုညီကိုလားမင်းမဆိုင်ပဲနဲ့စစ်တပ်ရဲ့ဒီဘက်ထိပ်ကလည်းကိုဘက်ထိပ်ကိုထုတ်ချင်းကတ်သွားပြီးအကုန်လုံးပါလို့လေရုပ်ထုကိုကွယ်တဲ့လူတွေအားလုံးဘာလို့ပြလဲတတ်ပြစ်လိုက်တာရောက်3000အဲ့ဒီအကြောင်းကိုကျွန်တော်တရားဟောရင်းနဲ့တမန်တရားမှာပြက်ပြက်သားသားရက်တီဖို့ကျွန်တော်ဟောပြလိုက်တယ်အဲ့ဒါဗုဒ္ဓဘာသာပြောင်းလဲတဲ့ကောင်မလေးကအထုပ်တွေဆွဲပြီးဘုရားเจ้าကိုပါဖြစ်လေရောက်တာကျွန်တော်ဘယ်လိုလုပ်အောင်လဲကျွန်တော်ကခေါ်တာလို့လည်းမဖြစ်ဘူးတဲ့အဲ့ဒါဆရာတို့အဖွဲ့ရန်ကုန်ပြန်သူ့ဘာလို့သွားပြီးပါလဲခေါ်သွားပြီးပါကျောင်းစနေကျွန်တော်အဲ့လိုမျိုးမိဘမှုပြုတဲ့မှာသုံးနေတာလိမ္မာပတ်တ်ဖို့ဒီမှာပတ်တ်ဖို့အဲကျွန်တော်တို့ကပြောင်းလဲတဲ့လူပြောက်ကအတိုင်းဝိုင်းတွေကဆွဆွဲချုပ်လိုက်တဲ့ကြောင့်အဲ့အတိုင်းကဘယ်တော့မှဒါတော့ပြောင်းလဲတဲ့လူကိုအတိုင်းဝိုင်းထဲမှာပြန်လွတ်ခြင်းအဖြစ်သူ့ကိုလောကရဲ့အလင်းအနေနဲ့လောကရဲ့စားအနေနဲ့ဘုဒ္ဓတွေပြစေခြင်းအဖြစ်သူ့မိသားစုကဘာလို့လုပ်လဲအချို့အသက်တွေကဖြစ်နေကြတယ်သမီးကအရင်တော့ကအိမ်မှာအရန်ပြင်းတယ်အရန်စိတ်လဲဆိုးတယ်ယုံကြည်သူဖြစ်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့ဗာလဲစိတ်ရှည်ခြင်းပြီးခံခြင်းနှိမ့်ချခြင်းတွေ့ရတယ်အိမ်လုံးတွေလည်းဝိုင်းလုပ်လာတယ်အဲ့ဒါမိဘကသမီးကိုလိမ်မာအောင်လုပ်တာဘယ်သူတွေလဲအဲ့ဒီမိတ္တာကအဲ့ဒီအသေးတော့အဲ့ဒီကလည်းစမိဘကအသေးတော့ပါပြီလေစိတ်ဝင်စားတာရှိတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပြုစုပြုတောင်းခြင်းမှာကျွန်တော်ဘာလို့တတ်ဖို့လုပ်လဲအရှင်ယေရှုကဲ့သို့မိဘမှုပြုတတ်ဖို့လုပ်လဲအဲ့ဒါတစ်ချက်နောက်တစ်ခုကြည့်ရအောင်နောက်ကျမ်းစာတစ်ချက်လူကာ10:38-42လူကာ10:38-42လူကာ10:38-42အပေးပါသူဆွေးနွေးလိုက်ပါတော့သူပြောပါရှင်လေးကကျွန်တော်မိသားကိုကြီးကျော်လို့တော်မျိုးမျိုးကြီးအကြောင်းကျွန်တော်တောင်းမှပါပြီကျွန်တော်လိုက်သားပြောက်လည်းရှိပါပြီလက်ခန်းစားတဲ့သူဒီရုပ်နဲ့အော်ပဲအမြုပ်ထွက်လျက်တောင်းပါခြင်းလို့ရောက်တတ်ပါပြီထို့လို့လာကျတော့လက်ဆက်ပြီးမှလက်ဒီအလုံးသွားခဲ့ခုနကဘုံနဲ့တော့ပါမျိုးကြောင့်ဘဲတော်တို့ကကျွန်တော်တောင်းမှတော့လေသူတို့ဒီမတက်နိုင်ကြပါဘူးအော်လေးရှောင်းရနေယေရှုကလည်းယုံကြည်ခြင်းမရှိပေါ့ပြန်တော့မျိုးငါသည်ဒီလိုနဲ့သူဘယ်ညကာလပတ်လို့နေရမည်ဒီလိုကိုဘယ်ညကာလပတ်လို့သိခံရမည်တင်းသောဟောငါခံလို့ယူခဲ့မှုမိတ်တော်သည်တကယ်လားဒီမှာပဲလက်စိုးဒီမှာလည်းတောင်းပါစေယေရှုဒီနေ့ပြောတော်တဲ့ကိုဆုံးမပြီးထိုးတဲ့တယ်ကိုချမ်းသာစေအဘအပိတော်ဒီမှာလည်းဗာတွေ့ရတယ်လူသားတွေရဲ့မိဘအနေနဲ့အရှင်ယေရှုကပြဿနာဖြစ်နေတဲ့မိသားစုရဲ့ခံစားချက်ကိုဘာလို့လဲနားလည်ပေးတယ်သူဘာပြောလဲကျွန်တော်ကဒီသားတယောက်တည်းတပည့်တော်တွေလက်စိုးနေထုတ်တာလည်းအချိန်ချင်းမအောင်မြင်ဘူးအရှင်ယေရှုကူညီပါကယ်မပါအဲ့ဒီမှာဘာလို့ပေးလဲကူညီမစားဖို့အတွက်ဖြစ်တာကျွန်တော်ပြောချင်တာကကျွန်တော်ဒီမှာခေါင်းစဉ်တက်ထားတဲ့အတိုင်းပဲတူချင်းစီကိုအရှင်ယေရှုဘာလုပ်လဲအယူပြုတယ်ခုနကဆိုးဆိုးတဲ့လူကတော့သူ့ရဲ့ကိုယ်ပိုင်လိုအပ်ချက်အခုတယောက်ကျတော့သူ့သားကလေးရဲ့ဗာလဲလိုအပ်ချက်ဒါအရှင်ရှုကလိုအပ်ချက်ပုံစံအမျိုးမျိုးနဲ့လာတဲ့လူတိုင်းကိုမိဘနေရာကနေဘာလို့လဲအယူစိုက်တယ်ဆိုတာတွေ့ရတယ်။နောက်လူက20 30ကနေ34ဒါလားပြေပါလေးပါသူက20နှစ်ဒီလိုဒီခါရေးနိုင်တယ်လေ那什么来三到三不年高不要不要嘛产业就要有生如果欧洲要多不年高那你电脑啊微容易还可以要西蒙就是我是啊你差的三个你第六个差样你知道那个当地区你有几多岁的是几年啊你第二个是找你ဒီတရားတဲ့ဘောတာအင်းကြီးကိုတို့ကိုဒီကြီးဆိုတော့ဘယ်တော့မှဒီလိုလားဒီကျွန်တော်ဒီဘောရတဲ့သူချောင်းတဲ့တော့အဲ့ဒါချင်းဘောတာအဲ့ဒီချာအင်းချာဒီရှောင်းတယ်နော်ဒီချာကဒီလိုနာဆိုဒီကဒီပြင်ချင်တူမီဒီနာကိုမတီးဘူးဒီချိန်မှာဒီပြင်နေတယ်ဟုတ်ပြီဒီမှာကျွန်တော်ပြောချင်တာဒီမှာလည်းပေတရုရဲ့အသက်တာကိုဘယ်သူကြီးဆိုင်အရှင်ယေရှုကသူ့တပည့်တော်တယောက်ကို
Athenia got it, I look at you. People Majaki, so none of such a machine to do. That's the value of Milna, Sudafi. There are the Nipotana, Sudan Vidaru, Kuniraru, Pertina Rusura, Vibaga, Tadanipo, Valubia. Look, we have the Marathon of Oku better than Alipira. Yojana, a senior shooty, Luacha sheet and Ludara, 2 years, Tadamiri, gave to Balaka you. Now, do what you have to watch a chain. The young chance here, look at check on multi-regional road, you do. The young player, Titu go, Pusuda, Timothy, Pusuda. A quarter of a people go when you got me, when you live a set triangle, when you park in Vipaga, people. Tima Drone, as you ain't a Patuya. I answer you. Maria Jama, Patamas Majala, Maya, the Boja. Cho nó tên lái kia tên ngã giả cho tôi tên đồ gì lúc ăn chơi này quất tí ấy tên nào mà nhớ về sự mà lại họ không thể làm trả được mà đúng tham chuyện này chỉ để đúng tham tôi nói là bạn khán giả người gì tôi nói tên nào xin đến tiền gì mà tôi nóiคนnhìn mấy xe nó thật lề lề cũ tôi nói tết chuyện này tên nhà đó này là tiền đấy à bắt đầu đi lên cái này rồi mà đi cho nó tên này tên ngã giả cả tôi nói tên nào nhìn không bị là tên ngã giả chết cái thằng mà tên lúc xưa mà sao tên la thì ao chỉ chuyện đúng pháp cho nó biểu hiện là tôi nên phản ứng vào cái này mà tôi tên lúc xưa là cái mà tôi lúc xưa của anh cho nó và tôi lên số gì thì tên đó lại quay lại để tôi đi xí khăn này sát chân nhiều tên nào mà tên gì chứ giống như chúng tôi chiến sĩ này ngã trong một bao này lớn chiều mù đủ lớn lao mù đủ bây giờ bao nhiêu chiến sĩ về bà con này bây giờ bây chỉ bà ta về biểu là đi tiếng Anh ra cô ta đang là biểu nguyện đã này về đi toa tiếng Anh ra nhiều thế tên đó của chi toa yên chế sĩ để bà ta nhiều toa để trả钱cho nên ông này là cho nó sẽ biểu trả biểu như này ấy bà ta cho nó kiểm tra lại khả mà không làm được bỏ riêng cái đầu gì để trả được biểu là Hadamas tên đó để sĩ khán giả thì ai khán giả chân này phải nhớ thì là cho nó tất cả để season gì để ta mà đi ăn quất tiếp để khả mà tôi rồi cả cho nên là đó làสิ่งของเนี่ยเรื่องรู้ว่าเป็นอะไรกันซะว่าเราไอ้ตาตานาพิเชนบารุเนี่ยก็แต่เจ้านี่เรานี่จะเราลิก็ဖြစ်တယ်ก็ဖြစ်တော့သူတို့တော့ကိုမချမှုဖြစ်တယ်အဲဆိုရင်လာနာကယူတာအဲ့ဒါအကြောင်းစမျိုးပြန်အဲ့ဒါဘာလဲဆိုင်လဲသူတို့ရဲ့ဝิญဉ်အယူတယ်သူတို့ရဲ့ဝิญဉ် level နဲ့အရင်ဆိုင်ဟုတ်ကဲ့သူတို့တယောက်ဆရာကိုယ်တိုင်ကသူ့ယုံကြည်သူတွေကိုဝิญဉ်ပိုင်းဆိုင်ရာတတိယဖြစ်ဖို့တဲ့သူကဆွဲတင်ထားလိုက်တာဆွဲတင်တဲ့ကကျွန်တော်လာတဲ့ခါမှာရမ်းလွယ်တယ်တချို့နေရာမှာတော့အဲ့လိုမရှိတော့လူတွေကကြောက်တော့ဆိုတော့ကျွန်တော်တို့ဘယ်လိုစရှာမရဘူးဘာစတင်ရင်အနည်းဆုံးတစ်ရက်လောက်ကကျွန်တော်မြေစမ်းခင်းပြုလုပ်ရတယ်ဒီပိသက်ကဘာပိသက်လဲဒီပိသက်ကဘာပိသက်လဲဒီပိသက်ကဘာပိသက်လဲတချို့တစ်ရက်ခင်းနေပဲပြီးသွားတယ်ဗျာဘာပိသက်မှမသိဘူးကျွန်တော်ကြားရတယ်ပြီးသွားတယ်အခါခါကျရင်တော့သိသွားတယ်ဗျာကျွန်တော်မြို့ကိုသွေးသွန်းဆန်းတယ်ပေါ့နော်သိသွားတယ်ဆိုတော့ကျွန်တော်ပြောတယ်မှာပိသက်လို့ထားတယ်မနေ့ကလည်းကျွန်တော်တော်လေးဟိုနေတော့ပရမချင်းမှာကျွန်တော်တော်လေး strike ကဖြစ်တယ်ရုပ်ကန်ပရမချင်းမှာကျွန်တော်ကြိတ်ခတ်ပါတယ်ဘယ်လိုပေါ့လဲကျန်းစာစက်တင်ချင်းစိတ်ပြောက်သွားတော့ကျွန်တော်လာမတည့်ရနေတာလားငရမဟုတ်ရလားလို့ကျွန်တော်ခံစားရတယ်ဘာလို့ဒီရလူတွေရဲ့ level ကိုကျွန်တော်ခန့်မှန်းလို့မရဘူးဗျာမနေ့ကပရမချင်းမှာကျွန်တော်လေးဒုတိယအချိန်ကျတော့တော်တော်အဆင်ပြေတယ်ဗျာဒုတိယအချိန်မှာပိဋကနဲ့ကျွန်တော်လေးကတသားလေးဖြစ်သွားပရမချင်းတော့တော်တော်လေးရုံးကန်တာကျွန်တော်ဘာလို့ဝင်ကောင်းလို့စဉ်းစားတော့ဆိုရင်နောက်တစ်ချက်လို့ပြောလိုက်လက်နာလေးကဥပူသွားတယ်ဗျာကျွန်တော်ကမပါတော့နောက်တစ်ချက်ဆိုတော့ငါကဘာမှမအញ្ញအချင်းဆုံးကျန်းစာတင်တဲ့ဆရာများဖြစ်နေတာ။ကျွန်တော်တခါကျရင်ဘာသာရက်ကလည်းကျန်းစာတင်တဲ့ဆရာတတ်တာရှိတယ်။တခါကျွန်တော်ဘာကောင်းလဲအလဲကြမလွဲကြစကားပြောပါမှာအသင်းတော်ကပေးတဲ့ subject ကိုကျွန်တော်တို့ယူတာတော့ကောင်းတယ်။တခါကျရင်ဒီကတင်တန်းတွေမှာဘယ်သူမှမလိုချင်တဲ့ခေတ်ကာလပိုင်းခြားခြင်းလို့ကျွန်တော်ရောက်တော့အဲ့ဒီဘာသာတွေကလူရန်ပြင်းတဲ့ဘာသာဖြစ်တာ။ဘာသာကလည်းပြင်းတဲ့ဘာသာပေးတာလည်းဝင်းစားပြီးပထမအချိန်ရန်ဒုက္ခရောက်တယ်ဆရာရတဲ့ခါလေးတယ်နော်တချို့ဆရာတွေကပထမဆုံးချိန်ယူတယ်ပထမဆုံးချိန်အားရမှာဖြစ်နေတယ်အဲ့ဒီ9နာရီခွဲလို့10နာရီခွဲလို့ချိန်နေတချို့ကျတော့ဒီမင်းစားပြီးနေ့လေ10နာရီ2နာရီအချိန်ဘာသာရက်ကလည်းဟိုတကယ်ဤတဲ့ဘာသာရက်ပြအရန်လေးပင်တော့အပြီးပဲအဲ့ဆရာကတော့ဘလို့နီးနေမှာပိဋကရဲ့ဟိုလိုလက်ခံမှုမရနိုင်သူကအမှတ်ပေးရင်0တွေပဲရတယ်တချို့ကျတော့သင်တဲ့ဘာသာကလည်း Christian living မရောက်တဲ့ဘာသာဒီသွားတော့ဗျသင်တဲ့အချိန်ကလည်း breakfast စားပြီးတာဟာအရန်ကောင်းတယ်
ပိတ်တဲ့အာရုံမှာဖြစ်နေတယ်ပွင့်တဲ့အချိန်မှာသူပေးတဲ့ဘာသာလည်းရမ်းကောင်းပါဒါကြောင့်အိမ်လိုက်တဲ့အချိန်သူစိတ်တဲ့အချိန်မှာတင်တဲ့ဘာသာကလည်း dispensation aiding k ဘာစကားမှလည်းမပါပြင်းစရာလည်းနောက်ခုနှစ်တက်ကြွတွေအကျဉ်းကြောင်းပါလေဒီခါကျွန်တော်တို့ဘာသာကျွန်တော်တို့တတ်တယ် archaeology ကိုကျွန်တော်သင်ရမယ် archaeology ဆိုတာရှေ့မြို့ဟောင်းတွေကိုပြန်တူးပြီးတော့မှဒါယေရုရှလင်မြို့ဗိမာန်တော်ပါဒါအဲ့ဒါ proof လုပ်တဲ့ဟာလေဘာတရားမှဟောလို့အဲ့ဒါသင်ရတယ်ကျွန်တော်တော့ခက်တယ်ဗျ archaeology ကိုကျွန်တော်သင်ရမှာလားကျွန်တော်ပြန်လို့ရှိရင်အဲ့ MA Master of Ministry တက်မဲ့ဆရာတွေကျွန်တော်သင်ရဒီတိတ်ခါတော့ဆရာတွေကျွန်တော်အသင်တော်ပါဒီဘီမင်းအောင်ထားတဲ့ဆရာတွေသာသနာနဲ့ပြင်မှုတွေ6ယောက်9ယောက်လောက်ရှိတယ်နိုင်ငံခြား foreigner ဒေါက်တာခွဲရတဲ့တယောက်ပါမယ်ကျွန်တော်မြန်မာပြည်ထဲကကျန်းတဲ့ကျောင်းဆရာတွေပါမယ်သင်ရမယ်အခုကျွန်တော်အဲ့ဒါဒီကပြိုင်ကျွန်တော်အဲ့ဒါကောင်းကောင်းလေ့လာတော့ပေချာတာကတော့ကျွန်တော်သင်ရမယ်ကျွန်တော်တကယ်ချင်းတွေပါပဲကျွန်တော်တို့ပေါ်ဆောင်ပဲတယ်ပေချာကတော့ကျွန်တော်တကယ်ချင်းကြိုက်ရပါတာတော့ကြိုက်ရပါတာမဟုတ်တခါတည်းဒီမှာလည်းကျွန်တော်ထင်တယ်ကျွန်တော်ကြားတဲ့ဘာနဲ့ကျွန်တော်ပြောတတ်ဆိုတတ်တဲ့ပုံနဲ့ခါကြိုက်မှာဖြစ်တယ်တိတ်ကြီးမကိုင်ဖြစ်တယ်ဒါကြောင့်ဒါပေမဲ့ခုနပြောလို့ဒီကအကယ်ဒမီဒင်းကရေးဆွဲတဲ့အတိုင်းကျွန်တော်တို့ဖိတ်တဲ့အခါမှာကျွန်တော်သင်ရတာဖြစ်တယ်ဒါကြောင့်ကျွန်တော်မြင်တယ်ဘာပဲဖြစ်လက်ရှိမိတ်ဆွေပဲအကျိုးမရှိတော့နောက်တစ်ချိန်ချိန်ကြရင်ဘာဖြစ်လာလဲဟုတ်တယ်နောက်9နှစ်အတွက်ကျွန်တော်ရည်ရွယ်ပြီးတော့ပဲကျန်းစာတင်မယ်လောလောဆယ်တော့ဒါဟိုစင်ကာပူကလူတွေပြောလို့ပေါ့ဆရာကြီးလူကျန်းစာတင်တာခွန်အားလည်းမရဘူးဘယ်ရမလဲတင်တဲ့ဘာသာတရားဟောချက်ပြင်စင်ဒီတရားဟောချက်ပြင်စင်ဒီဆိုအရင်ပြဆရာကောင်းတယ်လေအဲ့ဒါကအမှုတော်ဆောင်အလောင်းမြာတွေပြဆိုပါဖြစ်တယ်အရင်စိတ်ဝင်စားစရာကောင်းတဲ့ဘာသာရတန်တန်ယုံကြည်သူပြဆိုပါဖြစ်တယ်ဥပမာအလင်္ကာဝန်ကဝုတ်ပြီးအလင်္ကာအတိတ်ကဝုတ်ပြီးအလင်္ကာဒါတွေပဲဗျာလူတို့ဒီတက်ပင်ကဲတို့အဲ့ဒါကိုဘာအလင်္ကာလဲအဲ့ဒါကိုရှာခိုင်းတာရှာခိုင်း assignment ပေးသူတို့အရင်ပြင်းတယ်ဒါကြောင့်ဒီနေ့ပြောချင်တာဒီမှာလဲဒီဘာသာရပ်ကခုနပြောသလိုယုံကြည်သူဓာတ်ရိုက်ဝิญဉ်ခွန်အားယူရတဲ့ဘာသာရပ်တော့မဟုတ်ဘူးကျွန်တော်ပေးတဲ့ဟာကငါးတန်းကြီးပုံစံမျိုးဖြစ်နေတယ်ငါးကျွေးတာမဟုတ်ဘူးကျွန်တော်ဒါကြောင့်နည်းနည်းလေးကျွန်တော်ပြီးခံပြီးတော့အားလုံးကိုတော့နားထောင်သိချင်တယ်ဘာလို့ဆိုကျွန်တော်ထင်တယ်အချိန်ကြီးညရင်တော့မိတ်ဆွေရဲ့ဝิญဉ်ရအနေထားနဲ့ကျွန်တော်တင်တဲ့ဘာသာရပ်နဲ့အံဝင်ကြဖြစ်တဲ့အချိန်ရောက်လာလိမ့်ကျွန်တော်ထင်တယ်တင်တိုင်းရဲ့နောက်ဆုံးနေ့မှလည်းဖြစ်မယ်တင်တိုင်းရဲ့အနေထားမှာအခုလောလောဆယ်တော့ကျွန်တော်ထင်တယ်မိတ်ဆွေရဲ့ရုံးကန်ရလိမ့်မယ်ကျွန်တော်လည်းဆုံလွတ်တယ်လို့ဆိုလေမမိနိုင်ဘူးကျွန်တော်ဒီလိုပဲလုပ်နေတယ်ဟိုဆုံဆွဲပြီးတော့ဘာလို့လဲဒီဆိုမှဒီကပြန်ကြပြီးဒါလုပ်နေဆိုတော့အဲလေမိသွားတယ်ဘာလို့ရလဲမနေ့ကဆိုတော့လေဖတ်တမတ်ဆိုလေမိသွားတယ်ဗျဆုံကဘာလို့လဲအမြင့်ကြီးဒီဘက်ကကိုယ့်လက်ထက်မှာလဲနေတယ်ဗျအဲ့ဒါကကျွန်တော်ရှင်းတယ်နေရာဒေသနဲ့ကျွန်တော်တို့ရဲ့အချိန်အခါနဲ့လည်းဘာလို့လဲဆိုင်ဘာဒီမှာကျတော့ကျွန်တော်ဘာလို့မြင်လဲဆိုနေရာပေါင်းစုံလာတာဟုတ်ဒါပဲအတင်းတော်ရဲ့ background မတူဘူးကိုဝင်ကြီးပိုင်းဆက်လာပြောင်းလဲတဲ့တက်ပြောင်းလဲမတူတဲ့အခါမှာဒီမှာတော့ဆုံးစင်းတစ်ခါဖြစ်နေတယ်စိုက်ဆုံးပေါ့စိုက်ဆုံးဖြစ်တဲ့ကြောင့်ကျွန်တော်တင်တဲ့အခါမှာနည်းနည်းလေးတော့အံဝင်ကြဖြစ်ဖို့တော့အချင်းတော့နည်းနည်းလေးယူပါကျွန်တော်ယုံကြည်တာတစ်ခုကတော့ရက်20ကျော်တဲ့နောက်ပိုင်းမှာဆရာအုပ်စုကိုဆရာကိုရဲလို့လာတဲ့အချိန်မှာဒီအဖွဲ့တွေမှာဖြစ်နေတယ်ရေစိမ့်ဖို့တော့ရေသွက်အဲ့ချိန်တော့ရန်ကောင်းတယ်ချို့ထိတ်တို့ဘာပြောမလဲစာရန်ကျန်းစာတင်တာမပေးရတာရတာဘာလို့ရတာဆိုရင်မနေ့ကတော့ကျွန်တော်ကားတစ်စီးကိုတွန်းပြီးပါတော့ရတယ်နှိုးကားအင်ဂျင်အကွက်တယ်တော့ဒါပေမဲ့တို့လာတဲ့ကားဘာဖြစ်နေလဲအရန်ဆက်ကအရန်နေတယ်အရန်ကောင်းတယ်အဲ့ချိန်တိုင်းတို့လီဗာနေရင်မနေ့ကတော့တွန်းပြီးပါရင်ခုဆရာရဲလေးနဲ့ကျွန်တော်လေးမောင်းပြီးပြီဆိုတော့ကျွန်တော်ဒီအချိန်တော့တော်တော်လေးအဆင်ပြေမယ်လို့ထင်တယ်ဟုတ်လို့မနေ့ကချက်တော့ပါတယ်ဗျမနေ့ကပထမဆုံးအချိန်ပထမဆုံးဘာသာသင်တဲ့အတွက်ကြောင့်နည်းနည်းလေးတော့စိတ်ကောင်းဖြစ်လိမ့်မယ်နော်ကြည့်အောင်ကျွန်တော်အဲ့ဒါပေါ်လူနဲ့ပတ်သက်ပြီးကြည့်အောင်ပေါ်လူရဲ့ဝิญဉ်ရေးရာမိဘမှုပြုခြင်းကိုကျွန်တော်ကြည့်သိတယ်ဂလာတိပြည်မှာရှိတဲ့အသင်းတော်တွေကိုသူဘာပြောလဲဝิญဉ်ဖခင်တယောက်နေတယ်ဂလာတိ49ဟုတ်ပြီဒါလားဟုတ်ပြီပါတော်ပြီလို့အချင်းနဲ့ဒီနေ့ရှိတော်မူတဲ့အောင်ဒီလိုကိုဘာဝတ်ချင်တာကိုနိုင်ရပေါ်စာချစ်တော်အပွားချင်းဝေဒနာကိုခံရတော့ပါလေငါချစ်သားလို့ပြောပါတယ်ဟုတ်ပြီပြောချင်တာပါလေဂလာတိပြည်မှာရှိတဲ့ခရိယန်တွေဆိုတာရှင်ပေါလုအသွေးသားနဲ့ပတ်သက်ပြီးမွေးလာတဲ့သူ့ရဲ့သားသမီးအရင်းတွေပေါ့ပါခရစ်တော်တိုင်းပတ်သက်ရတယ်ပါလေဝิญဉ်ပြောမယ်ဆိုရင်လူမျိုးအရာလည်းမတူဘူးဗျာရှင်ပေါလုကဂျူးသူတို့ကဂျန်တိုင်းတပါးမျိုးသား
ရှင်ဘောလူတော့တမန်တရားကိုပြသလာတာမှသူတို့ကလွယ်လွယ်လေးနဲ့ကျွေးလျောက်ဖောက်ပြန်တယ်ဆိုရင်ရှင်ဘောလူအနေနဲ့ဘာလို့လုပ်ရလဲမင်းတို့ထိုက်နေမင်းတို့ကန်ဘာလို့ထားလို့ရလဲပြစ်ထားလို့ရမဖြစ်ဘူးဩဝါဒစာရေးပြီးသူတို့အမှားကိုဘာလို့ပြေးလဲဘာလို့ပြင်ပေးတာလဲမိဘရဲ့စိတ်ကြမိဘမှန်ရင်မြန်မာစကားမှာရှိတယ်တောင်းဆိုကလုံးဆိုတော့ပြည့်ရိုးထုံးစံရှိပြီပဲတာဆိုသမီးဆိုတော့ဝิญဉ်ဖခင်ဝิญဉ်မိခင်မှန်ရင်ကိုယ်ဝิญဉ်သားသမီးတွေပြစ္ဆဒခဖြစ်တာဘယ်တော့မှမကြည့်ရဘူးဗျာရတဲ့ဒီတဲ့တို့အဖတ်ဆယ်ကိုဘာလို့လဲဝင်းဆူတောင်းခြင်းနဲ့အဖတ်ဆယ်တယ်ဝင်းစာရေးပြီးအဖတ်ဆယ်တယ်နီးရင်တော့အိမ်မှာကိုယ်တိုင်သွားတယ်လို့လဲဒါဒီကိုပြောတော့မြင်ဘူးတဲ့ဘာအိမ်နောက်တဲ့အိမ်နောက်တဲ့တချင်းတွေဘာတွေလဲစုံတက်ထိတက်တော့လူရည်တင်တန်းတွေမှာသူကဥဆောင်ရင်းနဲ့မင်းကလေးတွေရဲ့သဘောကျတာကိုခံရရင်လည်းအပြူကြီးမမတယောက်နဲ့သူကရေငံမိတယ်ဒါဆိုတို့တွေကခိုးပြေးတယ်။ဟောယောက်ျားအိမ်မှာရှိတယ်။မိန်းမကတော့ယောက်ျားအိမ်မှာမရှိဘူးအပြူကြီး။ဆိုတော့အဲ့လိုဖြစ်တဲ့အခါမှာအပတ်ဆယ်လို့မရတော့ဘူး။ဒါဆိုတို့တဲခုခံတဲ့ခုမှာသွားပြန်ပြီးတော့မိတယ်လို့ပြောမှာပေါ့။ပြီးတဲ့အခါမှာဆရာတစ်ပါးကျွန်တော်မိတ်ဆွေဆရာတယောက်ကဘာလို့လဲဆိုအဲ့ညီကိုသူ့အိမ်မှာပေါ်ပြီး3ရက်လောက်တောင်းစလဲလုပ်တယ်။သူကတော့အိမ်မှာပြန်တော့အခုမိမနဲ့ဟောလေငယ်လေးငမများနဲ့မပေါင်းတော့ဘူးဗျာဒီအပြူကြီးမမနဲ့ပဲယူတော့မယ်အပြူကြီးမမလည်းခုတန်းတန်းဆွဲလို့ဗျာအိမ်တော်ရှိမှသိရတာနဲ့ယူမယ်ဟိုမရက်တိုင်းနဲ့ထားမရင်ငယ်ပဲတတ်မှတ်ယူမယ်အရှာကောင်းဆုံးကောင်းလုပ်တယ်အဲ့ဒါကျန်းစာနဲ့မညီဘူးဒါမတရားဆုံးတွေဖြစ်တယ်ဒါမိမဖောက်ပြန်တာမဟုတ်ဘူးဘာဖြစ်ခင်ဗျားတို့ဒီဇက်လန်ကိုရက်တန်းက3ရက်လောက်ကြာတယ်နောက်ဆုံးတော့အိမ်ကတကယ်ညက်ရက်ဆိုင်ကြီးတင်နေငိုပြီးနောက်ဆုံးတော့ဒါကိုအိမ်အောင်စီပဲကြည့်ရပါလို့လေသူကဒါဘာလို့လဲဆိုရင်နေချင်းရဲ့အနေပါကြီးပါသူ့စိတ်နဲ့သူ့ကိုသူ့ဟာသူဖြစ်နေတဲ့ကိစ္စငါနဲ့မဆိုင်ဘူးပြစ်ထားလို့ရဒါပေမဲ့ဒီညီကိုကသူ့အားဖြင့်ခရစ်တော်ကိုသိလာတဲ့အတွက်ကြောင့်သူဘာလို့ရက်လဲကျွန်တော်ဒီမှာကျွန်တော်အမျိုးနည်းနည်းပဲကြည့်လုပ်တဲ့အရာတွေတောင်းနေရောက်နေတယ်ဘုရားခင်ရှိမှကျွန်တော်ဘာလို့လဲမသိလို့တက်တာလွဲတာတော့တခါတော့တိနဲ့မတိချင်ဟန်ဆောင်ခဲ့တဲ့ဇာတ်လမ်းတွေပဲတော့ဝိညာဉ်ကဖခင်မိခင်တွေမှာရှိတဲ့လူကြားခင်ရှိမှာတော့ကျွန်တော်ပြန်စရင်ရှင်းရမှာလို့ထင်တယ်ဗျာဒီနေ့ဒီရဲ့မင်းဒီညီကိုဒီညီမဒီလိုဖြစ်တာမင်းသိရတာလည်းဘာလို့နားရှိနေတာပမာတရားနဲ့ဘာလို့သူ့အမားကိုမပြင်ပေးလဲတရားကကျွန်တော်တို့ပြောမှာဒါတော့ဘာလို့လဲသူနဲ့အခါကျရင်ကျွန်တော်အမားကိုထောက်ပြရင်သူနဲ့ကိုယ်နဲ့ဆက်ဆံရေးပါဖြစ်သွားနိုင်တယ်ပြတ်သွားနိုင်တယ်နောက်ပိုင်းကိုတယ်လီဖုန်းနံပါတ်ကိုက block လုပ်လိုက်တယ်ဒါကိုဖုန်းဆက်မခံတော့ဘူးနားမှာတွေ့တယ်အတွေ့မခံတော့ဘူးဘလို့ပဲပြရှောင်းပြီးဆိုရင်တော့ဒါလည်းဖြစ်လာမှာရတာကလူဆိုတာပြီးတဲ့အတိုင်းကိုယ့်အဖြစ်ကိုပေါ်ပြရမှာဖြစ်လေဒါပဲခုနတော့မိဘမှန်ရင်တော့မလုပ်ပါဘူးလူစိတ်ဆိုးကောင်းစိတ်ဆိုးမယ်ဝမ်းနေကောင်းဝမ်းနေမယ်တနေ့ကျရင်တော့မနားလည်နိုင်တယ်မိဘမှုပြုတယ်ကျွန်တော်အမားပြင်ပေးတဲ့ဟာကိုသူရှင်းပြလာတဲ့တနေ့ခရရဲ့တမန်ရဲ့တနေ့ဝါလာတဲ့တနေ့မှာတော့သူဒါတွေအားလုံးကိုသူမှားခဲ့တယ်ဆရာအချိန်ကြီးပြင်ပေးတာဆရာမအချိန်ကြီးပြင်ပေးတာသိကောင်းတာပဲဆိုတဲ့စကားသူဆရာဖတ်လာတယ်မပြင်ပေးခဲ့ရင်တော့ဘာလို့လဲအဲ့တုန်းကဆရာတို့သိရတာနဲ့မတားဆီးခဲ့လို့ကျွန်တော်ကျမတို့ဒီတွေလောက်ကြည့်ပါလို့ခဲ့ဖြစ်သွားခဲ့တယ်အဲ့တုန်းကဘာလို့မပြောတာလဲအဲ့ကျွန်တော်လည်းဓမ္မဝင်ပါလို့ဖြစ်ပြီးအားနာတဲ့အချိန်အားနာတဲ့အချိန်ခိုင်းနိုင်ငံမှာရှိတဲ့တင်းဟုတ်ဆရာကျွန်တော်ပြောခဲ့ဆရာတဲ့ဆရာမျက်စိကိုမိတ်လိုက်ပြီးဒီကလူတွေပြောတာမဟုတ်တော့ကျွန်တော်ထင်မလို့မယ်ဆရာမျက်စိကိုမိတ်လိုက်ပြီးလက်ညှိုးထိုးလိုက်ပါဆရာဖခင်အကြောင်းထဲမှာဆရာလက်ညှိုးနဲ့တက်မှာထိုင်နေတဲ့လက်သူမဆို living together ပဲကျွန်တော်လည်းကျွန်တော်မဟောရဲဘူးဟောရင်ကျွန်တော်စားပေါက်ပါဖြစ်မယ်တော့ကျွန်တော်မြန်မာပြည်မှာအိမ်အောင်ရှိတယ်ယောက်ျားလည်းမပါများအိမ်အောင်ရှိတယ်မိန်းမလည်းမပါများအိမ်အောင်ရှိတယ်ယူရီးယားမှာလာတဲ့အခါမှာသူကိုတိုင်းပြည်တည်ထောင်တယ်။မမကြီးပြန်ရင်တော့စကားကောင်းလေးတွေပါပြန်လုပ်မယ်။အရင်နေရာရက်ပြန်ပေါင်းမယ်ဗျာ။အဲ့ဒီနိုင်ယူရီးယားနယ်စပ်မြို့ရောက်တာလေအကိုရီတတာညီမရီတတာမင်းနဲ့ငါနဲ့ငါကောင်းမှာပတ်သက်ခဲ့တဲ့အရာအားလုံးကိုလုပ်လိုက်တော့မယ်။ကလကာချလိုက်တော့မယ်။ငါတို့မလုပ်နဲ့။ရင်ကိုအောင်စီမလုပ်နဲ့။အဲ့လိုမျိုးရှိတယ်။ဒါယုံကြည်သူပဲနော်။ယုံကြည်သူပဲ။အဲ့ရှင်ကကျွန်တော်ဘာလုပ်ဖို့လဲပြောပြပေးဖို့တော့ညီရမိဘမှန်တော့ပြောရပြောလို့သူအမားမပြင်တာသူကဏ္ဍမပြောလိုက်လို့ဆက်မားရင်တော့ကျွန်တော်ကတောင်းနေတော်တော်များများ
ဝิญญาณမိဘတွေမှာရှိတဲ့လူတွေကဗာတိုက်တယ်စကားနဲ့ရန်ဆဲပြောပြီးပြဿနာဖြစ်တယ်မပြောဘဲနဲ့မသိချင်းဆန်ဆောင်လိုက်မယ်ဆိုတဲ့လူကခက်များများဒါပေမဲ့ဝิญญาณမှာမိဘနေရာမှာရှိတဲ့မိဘစိတ်ရှိတဲ့လူမှရင်သားသမီးတွေမှားပြီးရင်မှားတာဘယ်တော့မှမကြည့်ရဘူးအဲ့ဒီညွန်တဲ့ရတယ်ဘာလို့မလဲဆယ်ဦးဆယ်လေးရှင်မောလူလည်းဒါလေးပြီးသားတွေမှားနေပြီကျေးဇူးတရားကိုစွန့်ပြီးပညာတရားကိုစုပ်ကိုင်တဲ့အခါမှာရှင်မောလူကအဝေးမှာရောက်နေတာမိုင်းထောင်ချီတဲ့နေရာမှာသူရောက်နေတယ်ဩဝါဒစာရင်သူတို့မှာပါလို့လေရစိတ်ချိလိုက်တော့နောက်ပိုင်းမှာတွေ့လိုက်မယ်ဒါလေးဩဝါဒစာမှာဤကြီးသောစာကိုငါရေးလိုက်လို့ပြောတဲ့အခါမှာအဲ့ဒီနေရာမှာရှိတဲ့အကြောင်းအရာတွေကိုရေးကြည့်လို့ရှင်မောလူပြောတာမဟုတ်ဘူးရှင်မောလူကမျက်စိကန်းသွားတယ်အာနလိစုတောင်းပေးခြင်းအပြင်မျက်စိပြန်မြင်တယ်သူမျက်စိကမိမွေးဖွားမွေးတဲ့တကယ်ကြီးမဟုတ်တော့ဒါရှင်မောလူဩဝါဒစာတွေရေးရင်အများအပြားသူကပါဇက်နဲ့ခေါ်တယ်သူဘယ်နေရာမှာလဲတီတီကိုတိမောတွေပါရေးတာဂလာတိဩဝါဒစာမှာတော့အားမလို့အားမရဖြစ်လို့တဲ့အတွက်ကြောင့်သူကိုယ်တိုင်ဝင်ရေးတယ်ဗျဝင်ရေးတော့သူမျက်စိမကောင်းတဲ့အတွက်သူရေးတဲ့စလုံးတွေကစလုံးအကြီးကြီးတွေဖြစ်တယ်ကာကြီးဆိုလည်းတလုံးအကြီးကြီးပြအဝေးဆိုလည်းအဲ့ဒါသူကပြောတယ်ဤကြီးသောစာကိုငါရေးလိုက်ပြီဆိုတာအဲ့ဒီစာပိုက်ကအရေးကြီးတယ်လို့ပြောတာမဟုတ်တကယ်မူရင်းစာမှာတော့ဖတ်ရင်အဲ့ဒီနေရာကစလုံးကြီးပဲဖြစ်တယ်အကြီးကြီးမျက်စိမုံတာတော့မှအနည်းမနီပဲနဲ့မရရအောင်မမြင်အမြင်အာရုံဖွင့်ဖြိုးသလောက်နဲ့ရအောင်စာရေးတာကိုကြည့်ချင်ရတယ်ဂလာတိပြည်မှာရှိတဲ့သူ့ဝိညာဉ်သားမှုတွေပေါ်မှာသူတော်တန်ဖို့ဒီခေတ်ကြီးမှာတော့ကျွန်တော်ထင်တယ်ဒီပညာတွေနဲ့တိုးတက်နေဖြစ်တဲ့အကြောင်းဒီလမ်းအမျိုးမျိုးနဲ့ကိုယုံကြည်သူကိုဘာလို့လဲ follow up လုပ်လို့ရတယ်တယ်လီဖုန်းနဲ့ရတယ်အီးမေးလ်နဲ့ရမယ်ဒီလမ်းအသွင်တွေနဲ့လုပ်လို့ရကျွန်တော်ပြောချင်တာကအရေးကြီးတာဝิญญาณရေးရမှာမိဘမှုပြုချင်တဲ့ဆန္ဒကျွန်တော်ကဘာလို့တတ်ဖို့လဲရှိဖို့လိုတာနောက်တစ်ခုကြည့်ရအောင်တစ်သက်နှစ်စက်တစ်ဖတ်ပေးပါအားလည်းရှင်ဘောလို့ပဲတစ်သက်နှစ်စက်တစ်对了，这等于是的。ဟုတ်တော့ 好比，好比吧。ဓမ္မတရားကိုယုံဝဲမယ်တရားတော်မူနဲ့ကိုယ်တော်သူပေါင်းလို့ဒီတရားရှုံးလေးလို့ရောက်ပြီးအကြောင်းဘုရားတော်ဘာကိုယုံသိတော့ဟုတ်လား哎，啥大好的吗？ဒီလိုခေါ်တွင်းတော်မူသောဘုရားသခင်ရဲ့အထိုင်အရာဒီလိုဒီကျင့်ဆောင်စေခြင်းဟာဘာဒီမိသားတို့ကိုပြုတကယ်လို့ငါတို့ဒီလိုရှိတဲ့ညကိုဒီလိုတိုက်တွန်းဆောင်၍အာဒီကိုဒီလိုသိကြတယ်နီးရပြီအဘာဒီသားကိုပြုတကယ်လို့ဟုတ်ပြီမှကျွန်တော်ပြောမယ်သတ္တလုံးလေးမျိုးမှာရှင်ဘောလို့အမှုတော်ဆောင်ခွင့်ရခဲ့တာဥပုပ်3ရက်ပဲဖြစ်တယ်ဥပုပ်3ရက်ဆိုတာဓာတ်ရိုက်ပြောမယ်ဆိုရင်စနေ3ချိန်စနေ3ချိန်ဆိုတော့အနည်းဆုံး14ရက်အများဆုံး21ရက်ခုနှစ်3ရက်21ရက်14ဆိုတော့သူအမှုတော်ဆောင်ခဲ့တဲ့အခါအရင်တူတောင်းတရားဟောတယ်အကြီးကျယ်လုံးထားတယ်ဒါပေမဲ့သက်တာလေးတွေမှာရှိတဲ့အာနာပိုင်ဖွဲ့စည်းကရှင်ဘောလူကိုပြဿနာရှာတဲ့အခါမှာရှင်ဘောလူဆောက်စီမျိုးကနေမောင်းထုတ်ခံရဆက်သွားတယ်နောက်ဆက်တင်းနေတယ်နောက်ဆက်တင်းနေသူတရားဟောခြင်းအပြင်ပြောင်းလဲတဲ့သက်တာလေးတွေကခရိယန်တွေတရားဆရာလည်းမရှိဝิญญาณပြပြင်ပြီးခင်လည်းမရှိပဲနဲ့ဒီတိုင်းပဲထားခဲ့ရတာလုံးဝခံစားလို့မရဘူးအားကြောင့်သူကတိတိကိုလွတ်တယ်တိမောသေကိုလွတ်တယ်ဘာကြည့်ခိုင်းတယ်သက်တာလေးတွေမှာရှိတဲ့ခရိယန်တွေဘယ်လိုအနေထားနဲ့အသက်ဆက်ပြီးရှင်နေကြတယ်ဒါအပြည့်စိတ်ကြတယ်ပါဒီရောမလို့ပြဿနာကမထားနောက်ဆုံးတိမောသေလာပြီးသက်တာလေးမျိုးတင်းတော်ကြည့်တဲ့အခါမှာတရားဆရာမရှိဘူးမဲ့အသင်းသားတွေကတယောက်တစ်ယောက်ချစ်ချင်းမြတ်တာနဲ့စီလုံးညီညွတ်တာကိုတွေ့တဲ့အခါမှာရှင်ဘောကသူ့ဩဝါဒစာမှာအဲ့ဒါဂျင်းနဲ့လုံးအားကြီးလို့ကျေးဇူးတော်ချီးမွမ်းနေတယ်ဘာလို့လဲထုတ်ခေါ်တာတွေ့ရကျွန်တော်ပြောချင်တာသက်တာလေးမျိုးမှာရှိတဲ့ခရိယန်တွေပေါ်မှာဘယ်လိုတန်ရောက်နေရှိလဲရှင်ဘောလို့ဒါတော့ဘယ်လောက်ပဲနေရလားတချို့ကနှစ်ကျော်နေလဲတန်ရောစင်မရှိဘူးတချို့လူတွေရှိတယ်သက်သွားပြီးဆိုရင်နောက်ကြောင်တဲ့တော့ပဲရှိဖို့ပဲနောက်မှဘာကြီးပဲဖြစ်ခဲ့ဘယ်တော့ပဲခင်ခဲ့တကယ်တော့ကျွန်တော်ထင်တယ်ဝิญญาณကဏ္ဍမပိုင်တော့ကလူသားအချင်းချင်းတန်ရောစင်တဲ့ဆိုတရားတရားမတွေ့ကြတော့ရင်လားဆူတောင်းရှိတယ်ဘာလို့ပေါ့လဲ
တတိယကိုရောက်ပါကျွန်တော်ဒီနိုင်ငံလာတဲ့အခါမှာအားလုံးကကျွန်တော်မလုပ်ဖြစ်ဘူးတော်တော်များများလူတွေရဲ့ဓာတ်ကိုကျွန်တော်တယ်လို့ပြောမှာရှိတယ်ရောက်900ကျော်ရှိတယ်အဲ့ဒါအသိတော်ရဲ့စွတ်တောင်းစီစဉ်တယ်မှာကျွန်တော်အဲ့ဒီလူတွေကို white book ပေါ်မှာနာမည်ပါလို့လေကျွန်တော်ပုံထဲမှာကျွန်တော်ရွှေ့ရင်းနဲ့တယောက်တယောက်ကျွန်တော်ရေးတယ်အများကြီးဒီသူတို့ကိုကျွန်တော်မလုပ်ပြလေအနည်းဆုံးတစ်ရက်မှာတစ်ခေါက်တော့ဒီဓာတ်ပုံအားလုံးကျွန်တော်ကြည့်ဖြစ်တယ်အားရတာပဲလုပ်တယ်ဘုံလုံးကြည့်ကျွန်တော်ဒီမှာမရရတဲ့လူတွေရှိတယ်နော်အလားမမြင်ရသေးဘူးကျွန်တော်ပါဆိုရင်အဲ့ဒါကျွန်တော်တော်တော်ရတာရှိတယ်ဗျအမေရိကရောက်တဲ့တဲ့ OC ရောက်တဲ့တဲ့အကုန်ရှိတယ်သူတို့ခုံးလိုက်ကျွန်တော်အံ့ဩတယ်ကျွန်တော်တို့နာမည်တန်းခေါ်တာအဆရာကျွန်တော်ဘယ်လိုသိလဲခင်ဗျားယုံကြည်ကျွန်တော်ခုံးမှာဘာလို့လဲဖုန်းလေးတော့သူအံ့ဩတယ်ကျွန်တော်တတ်တဲ့တဲ့ကဖုန်းဆက်တော့ကျွန်တော်မနေ့တယောက်ကလမ်းမှာဖုန်းဆက်တယ်ကို LS လို့ခေါ်တယ်သူရုပ်ပေါ်လာတော့ကို LS နေကောင်းလားဆိုတော့ဆရာကျွန်တော်ဘယ်လိုသိလဲခင်ဗျားကျွန်တော်ဆရာမခင်စမ်းမောဘုရားကျောင်းမှာဓာတ်ပုံရိုက်ထားတယ်လေခင်ဗျားဖုန်းနံပါတ်နဲ့ဓာတ်ပုံနဲ့တွေ့ထားတော့သူကျွန်တော်ဖုန်းဆက်တာလည်းသူရုပ်ပါလို့လေဘာလို့ကျွန်တော်ပြောချင်တာတစ်ဖက်ကနေကြည့်နေဒါလည်းတရားကြောက်ဘာလို့သိလို့ရစစ်တောင်းနေတယ်လူစုကျွန်တော်တို့တော့ပုံပြတ်သွားမှတော့ကျွန်တော်ပုံပြီးဒီမှာလိုက်ပွားထားတယ်ဒီပုံထဲမှာပြတ်သွားရင်နောက်တယ်လီဖုန်းဆင်းကတ်ထည့်တယ်ကျွန်တော်ပြန် copy လုပ်လို့ရပုံတက်ဖြတ်ထားတာကျွန်တော် memory ထဲမှာလည်းသူတို့ရုပ်အားလုံးရှိတယ်လို့ကျွန်တော်ပုံထဲမှာလည်းရှိဒီလူတွေတော့ကျွန်တော်နာမည်နဲ့တူတယ်ဘယ်တော့မှတချို့ကျွန်တော်ရအားနာတယ်ကျွန်တော်ဘာလုပ်လဲဆရာနဲ့ကျွန်တော်သမီးတူစားဘူးလေဆရာကျွန်တော်မသိဘူးလားဆိုsorry ပဲကျွန်တော်တော့မသိဘူးဒါပေမဲ့ဒီခါမှသိရသူ့ရုပ်ကိုဘာလုပ်လိုက်ဟုတ်ကဲ့ဒါကလည်းချို့လူကတရက်ပဲတွေ့တာတရက်တောင်မှ9မိနစ်10မိနစ်ဒီနေ့စားတဲ့အချိန်လေးမှာတွေ့တော့ကျွန်တော်မမှတ်နိုင်တချို့ကျတော့ကျွန်တော်အဝကကိုပီတာတို့နောက်မှရှိတဲ့ကိုအော်စကာတို့အခုနောက်ပိုင်းတော့ဒီကိုဝင်းတို့အားတိုင်းလည်းကျွန်တော်တွေ့ရတယ်ဘာလို့တွေ့ရလဲဆိုရင်ကျွန်တော်ရောက်လာတိုင်းဒီပါလေ Edward သူတို့ဆိုရင်ကလန်းကျွန်တော်လိုက်ပို့ပေးတယ်သူတို့အစီခံကြတယ်ဗျကျွန်တော်ကလန်းသွားတာအစီမပြေတဲ့ခါမှာသူတို့ကျွန်တော်ကလန်းကားဂိတ်ထိပို့ပေးတယ်ပြီးရင်ကလန်းရုပ်ပြီးကျွန်တော်လာချိုးတယ်အဲ့ဒီလက်ပြောင်းလွယ်လွယ်လုပ်ပြီးမှသူကဒီအာဘောကိုပြန်လာတယ်ဘာလို့ပြောလဲဒီလူတွေကကျွန်တော်ရဲ့devotional ဆုတောင်းခြင်းမှာလည်းသူ့အမိနာမတွေမလုပ်နေနဲ့ဒါလည်းတနည်းတလန်းနဲ့ကျွန်တော်တို့မိဘမှုပြုတာဖြစ်တယ်ဒီကလည်းကျွန်တော်ယုံကြည်ပါတယ်ဒီကလူတွေလည်းအခုထိတော့ကျွန်တော်အလွတ်မရဘူးဗျာနာမည်တော့ရှာခလို့တိုက်တယ်ကျွန်တော်ပြောတော့ကြိုးစားတယ်ကျွန်တော်တို့ကလည်းမှတ်ကြံရနည်းနည်းခொနည်းဖြစ်တယ်နော်ဒါကြောင့်ကျွန်တော်ခொနည်းတယောက်တော့နည်းနည်းသိနေပြီဒီခொနည်းတော့နည်းနည်းမှတ်မိနေပြီမင်းကလေးယောက်ျားလေးတန်းတဲ့လူတော့ယောနာနော်ယောနာပြောက်ကိုနည်းနည်းသိတယ်ဆိုတော့နာမည်ကြောင့်သိတာလည်းပဲနော်နာမည်ကြောင့်ဒါကြောင့်ကျွန်တော်ကျိုးတော့ကြိုးစားမယ်12ရောက်တော့နောက်ဆုံးမလုပ်ပြလို့ရတယ်ဟုတ်တယ်ဒီကစတောင်းပြလို့ရတယ်အဲဒါတတိယစတောင်းကျွန်တော်ဆိုနေစွတ်တောင်းဒီကျွန်တော်ပြောမှာပါစွတ်တောင်းချင်းပြီးတဲ့ follow up တွေကဒီလမ်းနဲ့တူတယ်နောက်သစ္စာရှိပါလို့ပြီးတယ်သူ့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကိုပြီးတော့မှကျွန်တော်စွတ်တောင်းပေးတယ်ဘာလို့လဲအဲ့ဒါကလည်းသူ့ရဲ့အသက်တာတိုးတက်ဖို့အတွက်တန်ဖိုးမှုဖြစ်စေတာဖြစ်တယ်ဟုတ်ပြီကြည့်အောင်နောက်တစ်တီတင်းနေနှစ်တီတစ်တီဒါလည်းတစ်တီတင်းနေပဲဖတ်လိုက်တာတစ်တူတစ်လေးဖတ်လိုက်တာအဲ့ဒါဆိုတော့တစ်တီတင်းနေတစ်တူတစ်လေးဘယ်လိုကဒီတယောက်တည်းဆိုတော့ဖတ်တယ်ဟုတ်ပြီဟုတ်ပြီပါ真乃伊斯卡我拉么长家里头的，尤其进来地道亚提那个那罗，就是以前。အဲ့ဘာဖြစ်လဲ滴滴滴滴。ဟုတ်တီတူမတစ်လေးတီတီကတစ်နှစ်ဟုတ်တော့လားတစ်နှစ်今年尤其是阿提阿达斯基多，比我这个将来吧伊。ငါတို့တခင်ယေရှုခရစ်ငါတို့ဘာတိကူသောဘုရားသခင်ဆံတော်ကယေရှုခရစ်နာနေတဲ့ခြင်းရှိပါစေသောယုံကြည်ခြင်းအဖြစ်ငါသားစစ်တဲ့ပါလေတိမောသေဒီရှင်ဘောလူအဖြစ်ဓာတ်ရိုက်ပြောင်းလဲတာတော့မဟုတ်ဘူးရှင်ဘောလူနဲ့တွေ့တဲ့အခါမှာသူကဘောင်းငယ်ဖြစ်ပြီးသားဒါပေမဲ့ဝိညာဉ်ပိုင်းဆိုင်ရာကြီးထွားမှုအတွက်သူ့ကိုပြုစုပြောတော့မှာဖြစ်လေဒါရှင်ဘောလူကတိမောသေနဲ့နီနီဝေဝေတိမောသေပဲအများကြီးစာရှိပါလို့ပြောနေတယ်နောက်ကြည့်အောင်တီတူတစ်လေးဆက်ဆံတော်ယုံကြည်ခြင်းအဖြစ်ငါသားစစ်ချစ်တော်တီတူကိုကြားလိုက်ပါဒီမှာလေငါသားစစ်ချစ်တဲ့တီတူသူဒီလိုတွေကိုသူ့ရဲ့အာရုံထဲမှာဖြစ်တယ်ဘယ်တော့မှမမေ့ဘူးကျွန်တော်လည်းရှင်ဘောလူရဲ့ပုံသက်တွေကိုတော့ကျွန်တော်အခုပြောပါမယ်ယောဟန်16ကိုဖတ်တဲ့အခါမှာသူ့သာသနာလုပ်ငန်းတစ်ခုလုံးမှာကူညီခဲ့တဲ့လူတွေရဲ့နာမည်ကိုအကြီးကျယ်ဖတ်တတ်ခဲ့တာလေဗျာ
တယ်ညမှာဘယ်ညမှာအာဘလူကေတာသူကေနာတီတီလာအဖူလာ infinite အများကြီးသူဖတ်တတ်တယ်ဒီတရားဟောဆရာတယောက်ဖြစ်တဲ့ Charles Spurgeon ဆိုရင်သူအသက်24နှစ်မှာသူ့အသင်းသား4000ရှိတယ်24နှစ်မှာခရီးကြောင့်မှလူများလုံးလို့တစ်ခေါက်ထပ်ခိုးပြုတ်ပြီးတော့မှလူတချို့သူ့အသင်းတော်မှာဆုံးတယ်သူ့ဘဝမှာဝန်ထဲစာအကောင်းဆုံး၄ရက်ပေါ့အသင်းတော်လူဘယ်လောက်များလဲဆိုထပ်ခိုးတော့ပြုတ်ကြဆိုတော့သူ့အထုပ်ပတ်တိမှာဗာရေးထားလဲဆိုရင်အသက်24နှစ်အရွယ်မှာအသင်းသား4000လုံးရဲ့နာမည်ကိုအိမ်မှာခေါ်တဲ့နာမည်ပြန်မှအစားသူပုံသိတယ်အချို့ကပုံတွေမှာကြော်ထင်တာအိမ်မှာတာတီးလို့ခေါ်တယ်သူကနှစ်ခုလုံးသိတယ်တာတီးလည်းသိတယ်ကြော်ထင်လည်းသိတယ်အခါကျွန်တော်တို့ကအိမ်နာမည်ခေါ်တာနဲ့ဘာမသိတော့ဘူးဟုတ်ဘူးတင်တာမသိဘူးသူကကျွန်တော်တို့ထိနေနေတယ်အတင်ကန်းစာကျွန်တော်တို့လူကိုကျွန်တော်တို့ကနာမည်အားလုံးမမီးဘူးပါလားအမှန်တော့ဘာတစ်ခေါက်ပြဿနာတက်ပြီးတယ်ဘာပြဿနာတက်လဲဆိုရင်အဲ့ဆီယာမနာမည်ကမှတ်ပုံနေနာမည်ကလှလွဲ့အေးသူ့ကိုကျွန်တော်တို့အများနဲ့ခေါ်တာချိုးမအဲ့စင်းတိုင်တဲ့လူကချိုးမနဲ့ထည့်ပြလိုက်အဲ့စင်းနာစစ်တော့မရဘူးအခန်းခံလို့ဖြစ်အဲ့ဒါဘာဖြစ်လို့လဲမှတ်ပုံနေနာမည်လည်းဘာလည်းမသိဘူးတချို့ကရက်ွက်ထဲမှာခေါ်တဲ့နာမည်ရှိတယ်ဒီမှာလည်းရှိတာမှရှိတာဒီမှာဟိုချစ်စနိုးခေါ်တဲ့နာမည်ပဲပြောမလားအဖျားစုပြီးခေါ်တဲ့နာမည်နဲ့တကယ်ကိုယ့်ရဲ့နာမည်စစ်ဒီကနာမည်ရတော့ပါလေစစ်နေတယ်တချို့ကမြန်မာပြည်မှာခေါ်တာကွီထန်ဒီမယ်ရောက်တော့လိန်ထန်ဖြစ်သွားကွီထန်နဲ့မလေးရှားမှာလာဆိုင်ဘူးမှမသိနောက်ဆုံးတော့ဓာတ်ပုံပြမှာအတာလိန်ထန်မှာတော့ကွီထန်မှာလိန်ထန်မှာကွီထန်မှာအင်းကြီးနောက်ဆုံးတော့လိန်ထန်လည်းဟုတ်တယ်ကွီထန်လည်းဒီမှာတော့နာမည်ဘာလို့လာလဲနာမည်သိမလဲလို့လည်းခုရှိတယ်လို့ရှိတာမသိဗမာပြည်နာမည်နဲ့သူ့ရဲ့နောက်ကြောင်လိုက်လို့မရတော့သူ့ကနာမည်အသိနဲ့ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာရှင်ဘောလူကတိတူဝယ်ဖြစ်တိမောသေးဝယ်ဖြစ်ဖြစ်ဂလာတိဒီမှာရှိတဲ့အသင်းတော်တွေပဲဖြစ်ဖြစ်တတ်တာမလေးအသင်းတော်ပဲဖြစ်ဖြစ်ဘာလို့လဲအမြဲတမ်းသတိတရားနဲ့စာရေးတယ်စုတောင်းတယ်ဆိုတာတွေ့ရတယ်ကြည့်ရအောင်ဝိညာဉ်ရေးကမိဘဖြစ်ဖို့ရန်နီလန်းနဲ့ဆိုရင်အဲ့ဒီနီလန်းတစ်ခုတည်းမှာကျွန်တော်တို့ကတစ်ခုမဟုတ်တစ်ခုနဲ့မိဘဖြစ်လို့ရတယ်ပထမကြည့်အောင်ကိုယ်တိုင်ခရစ်တော်ထံသို့ခေါ်ဆောင်ထားသူများအားဂရုပြုခြင်းဘာလို့ပြောချင်တာလဲကိုအေးဝင်ကလေးဝင်ကားလို့ပြောင်းလဲတဲ့သူတွေကိုကိုပြုစုတာဒါကိုယ့်ရဲ့ဝိညာဉ်ရေးဓာတ်ရိုက်သားပြီးပြုစုတာနောက်တစ်ခုကကိုယ်တိုင်အားဖြင့်ခရစ်တော်ကိုသိသူများမဟုတ်တော့လေဝိညာဉ်ရေးရ၌ကြီးထွားဖို့ရန်ဆန္ဒရှိသောမရင်ကျက်သေးသည့်ယုံကြည်သူများနှင့်အသစ်သောယုံကြည်သူများအားမိဘနှလုံးသားဖြင့်ဂရုပြုခြင်းအဲ့ဒါရေးကြည့်တယ်ကျွန်တော်တင်တော့မှာကာစတန်ကနှစ်ပါးနဲ့အရာရှိတယောက်ရောက်လာဘုရားဘာသာပြောင်းလဲတာသူကမူဆယ်မှာကာစတန်တာဝန်ထမ်းဆောင်တဲ့အခါမှာတယောက်ဆရာကြောက်ပြောင်းလဲတာမဟုတ်တော့အဲ့ဒီမှာရှိတဲ့စီးပွားရေးသမားတယောက်ရဲ့မိန်းမကကချင်မယောက်ျားကရခိုင်မိန်းမကကချင်အဲ့ကချင်မကအဲ့ကာစတန်အရာရှိကိုအေးဝင်ကလေးလောက်တာတညနေခင်းမှာစကားထိုင်ပြောတာပဲနော်ပြောရင်နဲ့ခရစ်တော်အကြောင်းပြောရင်သူကဘောင်းငယ်ဖြစ်သွားတယ်ဖြစ်တော့မူဆယ်မှာရှိတဲ့တယောက်ဆရာကသူ့ကိုပြုစုတယ်ရန်ကုန်ကိုပြောင်းလာတဲ့အခါမှာမူဆယ်သိန်းဆရာကျွန်တော်ဖုန်းဆက်ဆရာရေးဒီဇင်ဘာလမှာဂျီမီသားကိုရန်ကုန်လာတော့မယ်ဆရာအတင်းတော်လက်စာပေးထားတယ်ဆရာသူ့ကိုတာဝန်ယူပေးပါသူကကျန်းစာနဲ့ပတ်သက်ပြီးအရန်သိချင်တာတွေအရန်များလုံးတယ်အဲ့ဒါနေဆက်စုလည်းမေးတတ်တယ်အဲ့ဒါသိခံပြီးသူ့ကိုဘိုးတော်ကပြုစုပြုထားမှာပေါ့အခုကျွန်တော်သူ့အိမ်မှာကျန်းစာပြင်ပေးတယ်အပတ်စနေနဲ့သူတယောက်ကျွန်တော်တယောက်ပဲဒါကျွန်တော်အားပြပြောင်းလဲတယ်ကျွန်တော်ဝင်လာပြီးမဟုတ်ပါဘူးတခြားလူအားပြပြောင်းလဲတာဒါပေမဲ့ဒုတိယဒီလမ်းပေါ့ကိုယ်အားပြပြောင်းလဲတာမဟုတ်ပေမဲ့ဝိညာဉ်ရေးရမှာကြီးထွားဖို့ဆန္ဒရှိတဲ့လူမိဘနှလုံးသားနဲ့မလုပ်တာလေဒီမှာလည်းကျွန်တော်ထင်တယ်မနေ့ကကျွန်တော်ပြောသလိုပေါ့ကို့မှာအဖေခေါ်စရာအမေခေါ်စရာတွေလည်းရှိရမယ်ကို့အဖေအမေခေါ်တဲ့လူတွေကိုအောက်မှာရှိရမယ် generation ကအဲ့လိုချိန်ထားရမယ်နော်ကိုကအနေရလူဖြစ်ရအပေါ်ကလူအများနဲ့ပုံသက်တွေမလုပ်အောင်လေကိုရဲ့အမှားမှန်ကိုအများနဲ့ကို follow လုပ်တဲ့လူရှိရအောက်မှာလည်းကိုအများနဲ့သူစုကိုအောက်ကအငယ်တွေရှိရင်ကိုစိတ်ကြကြလို့လဲချင်ရင်တော့ဒါမှမဟုတ်တိုင်ရောတဲ့ပုံမှန်ဖြစ်တော့တယ်။ဒါနဲ့စိတ်ကူးပေါ်တိုင်းပြစ်စလက်ကအသက်ရှင်နေတယ်။ဒါလည်းဘာလို့ဆိုနေလဲ။ငါရဲ့ဘုံသက်တွေကိုကြည့်ပြီးတော့ပြတ်တော်လိုက်လိုက်နေတဲ့လူတွေအများကြီးရှိတယ်။ငါကိုယ့်ရုပ်ကံလုပ်နိုင်သူတို့ရဲ့ယုံကြည်ခြင်းမှာဖြစ်နိုင်တယ်။ကျွန်တော်တကယ်ကြီးပြောပြောလို့ပေါ့။သူကတော့ဘယ်လိုခေါ်လဲမှုတော်ဆောင်တော့မလုပ်ဘူး။မှုတော်ဆောင်တင်တဲ့နေရာပေါ်လေးတက်တော့ပါပြောလို့ဆိုရင်ဘုရားဘာသာတယောက်ရှိမှတော့ငါစစ်လို့မတော့ဘူး။ဘုံသက်တွေကောင်းကောင်းနဲ့အသက်ရှင်နေသူခရစ်တော်ကိုရဖို့သူခရစ်တော်ကိုရသွားပြီးပြီဆိုရင်ငါနေချင်တယ်လို့ပြန်နေတော့မယ်သူကနေ့မဆုံးရှုံးရပါဖြစ်တယ်
တော့အဲ့လိုလားသူရဲ့theory ရတယ်တမျိုးတော့ဘာလို့လဲတိတ်ကတော့ဆရာကြီးရှိမှငါစင်းလေးတောက်ပါပဲအဲဆိုငါစင်းလေးတောက်တော့မြင်တော့သူတို့လဲမှာ website ဖြစ်မှာလဲမဟုတ်ဘူးလေသူရဲ့ philosophy ရတယ်တမျိုးတော့ဒီလိုပဲတကယ်ကိုယ်ကရအဲ့လိုမျိုးရမ်းတော့ပဲဒါကျွန်တော်ဒီနေ့ပြောချင်တာကိုယ်တိုင်ပြောင်းလဲတဲ့လူကိုပြုစုရင်ပြုစုမပြုစုရင်သူများအားဖြင့်ပြောင်းလဲပေမဲ့အဲ့ဒီလူလက်မမီတဲ့လူကျွန်တော်ဒီပါနှလုံးသားနဲ့ဘာလို့လုပ်လဲဒါဆိုရင်ကျွန်တော်လည်းမေးချင်တယ်ဒီပြုစုပြုတောင်းနေတဲ့ငန်းစာကိုရက်40ကသင်တန်းပြီးတဲ့အခါမှာမိတ်ဆွေသင်ထားတဲ့သူဖြစ်ပြီးအားတော့ဆိုတာအဲ့လိုစကားလေးရှိတယ်တရားရောက်ကိုပြန်ပြီး follow လုပ်ဖို့အဲ့တော့ကျွန်တော်ပြောတော့ကြားသည်ကြားမသည်ကြားမတော့မလုပ်ပါနဲ့ကြားမတော့ဖြစ်တဲ့လူလို့ချင်တယ်လူသားလူမျိုး follow လုပ်တာလူသမီးကလူသား follow ဒါ follow တွေအချင်းချင်းအိမ်အောင်ကြားတာများတယ်ဗျာကောင်းတာတော့ပါပဲကြားတီးတန်းမာတီးတန်းအဲ့တော့ကျွန်တော်စစ်တောင်းမှာသူ့တွေကဘိုးအင်းမလေးတို့ထားတရားရောက်ကိုပြုစုပြောထားဖို့အဲ့လိုတို့သက်တာလည်းမနိုင်နဲ့ကြီးထွားစင်ကာပူမှာကျွန်တော်တပည့်တယောက်ကကျွန်တော်ရန်ကုန်ဖုန်းဆက်တယ်ဗမာမလေးတရားတဲ့အေးမလေးဟောရင်တရားကျောင်းပေါ်သွားရင်လည်းပြောင်းလဲတာရှိတယ်ရန်ကုန်ရောက်ရင်တစ်ချင်းခံချင်တယ်ဆရာနှစ်ချင်းပေးပါကျွန်တော်ဖုန်းနံပါတ်လည်းပေးထားတယ်အဲ့ကောင်မလေးကဖုန်းနံပါတ်ရှိတာလားလွဲသွားတော့ကျွန်တော်ဆက်လို့မရဘူးကျွန်တော်လည်းသူနဲ့အဆက်အသွယ်ရတဲ့အချိန်မှာသူလေးစိတ်စင်းတော့ဒါပေမဲ့အခုတော့ကျွန်တော်ပြန်ပြောတယ်နောက်တစ်ခေါက်ဗမာပြည်ရောက်လို့ရှိရင်လည်းသူနှစ်ချင်းမခံရသေးဘူးဆိုတော့ကျွန်တော်နှစ်ချင်းပေးမယ်ဒါမှမဟုတ်ရင်စင်ကာပူမှာ၄ဆက်ရအသိတော့ဘာမှမသူ့ကိုတိုးတက်အောင်လုပ်ပေးပါကျွန်တော်တပည့်မလေးကလည်းအတိုင်းအတာတစ်ခုထိတော့တာဝန်ယူနိုင်တယ်ဒီထက်မြင့်တဲ့ level ကြောင့်သူ့ကိုမဆွဲတင်နိုင်သူကစင်ကာပူမှာ import လုပ်တယ်ဆိုတော့သူကအချိန်နဲ့အပြည့်တစ်လမှာတစ်ခေါက်ပဲတင်ဆက်လို့ရအဲ့တစ်လမှာတစ်ခေါက်အပြင်ထွက်ရင်းနဲ့တွေ့ရတဲ့လူကိုသူကရအောင်လုပ်တယ်ခိုင်းတဲ့တယ်လီဖုန်းနဲ့ follow လုပ်တယ်နော်အဲ့ဗမာမလေးကလုံးဝခရစ်တော်လက်ခံသွားတဲ့အခါမှာသူကရန်ကုန်မှာကျွန်တော်တို့လိုက်ရှာတယ်ဗျာဒါပေမဲ့ခုနကတယ်လီဖုန်းနံပါတ်တစ်လုံးပို့လာလားတစ်လုံးရော့လာလားကျွန်တော်နဲ့မချိတ်ဆက်လိုက်ရရန်ကုန်မှာ45ရက်လာနေပြီပဲကျွန်တော်နဲ့ဆက်သွယ်ပြနေတယ်ကျွန်တော်ပြောချင်တာကပြုစုပြောချလို့ဆိုတာဆရာမဖြစ်မှာမဟုတ်ပဲနဲ့တာမန်လေးမင်းလည်းမလုပ်ရလဲကျွန်တော်တပည့်မလေးတယောက်ကအင်ဂျင်နီယာတဲ့သူပါတယ်ရန်ကုန်မှာသူတို့က GTC ပေါ့သူက GTC မှာ qualify တော့ဒီချက်မှာ qualify တော့တယ်PE မှာ qualify တော့ ME တက်တယ်ဟိုစင်ကူရောက်တယ်သူကြောင်းတက်တဲ့အခါမှာသူ့စီကိုညီမလေးတယောက်ကရောက်လာဆရာအောင်တန်းကျရဲ့တဲ့ဆရာအောင်တန်းကျတို့ကတက္ကသိုလ်ဝင်းထဲမှာတာသနာပြုတယ်ဘယ်သူတွေနဲ့ပြီးတော့တက္ကသိုလ်ကျောင်းသားတွေနဲ့တာသနာပြုတော့ဘာပြောလဲဆိုရင်အဲ့ဒီခြံတိတ်မလေးကတဲ့ကျွန်တော်အတင်းတော်ကတပည့်ကိုတစ်ချိန်လုံးတစ်ခေါက်ခေါက်လိုက်တယ်ကျန်တာတင်ပေးချင်တာဘယ်လိုလဲဟိုခရီးယန်မှန်ပြီးတော့သူ့ကိုကျန်တာတင်ပေးချင်တယ် follow လုပ်ချင်တယ်နောက်ဆုံးကျွန်တော်တပည့်မလေးကလည်းကျွန်တော်အတင်းတော်မှာဟိုက leader ဖြစ်နေတာဟုတ်နောက်တော့သူတို့တယောက်ကျန်တာချင်းချင်းဆွေးနွေးတဲ့အခါမှာပြုစုပြောထားမှုမလုံအပ်တဲ့ဒီမှန်သိတဲ့အခါမှာဟိုကတော့နောက်ပြန်ဆက်သွားတယ်ပြောချင်တာကသူတို့စိတ်ဓာတ်ကိုကျွန်တော်သဘောကျတယ်ကျောင်းတက်ရင်းနဲ့စာသင်ဖို့ပဲပို့ပြီးတော့ဗာလိုက်ရှာဒီနားမှာတွေ့ရရှိတယ်ဒီမှာအဲ့တော့ကျွန်တော်တပည့်ကဟောင်းအောင်လို့ခေါ်တယ်ဟောင်းအောင်လို့တွေ့တယ်စကားပြောပြရစီခရစ်တော်ကြောင့်ပြောပြရစီနောက်ဆုံးတော့တင်းတော်နာမည်တွေပဲလေးစိတ်နဲ့ဟောင်းအောင်ကလည်းတော်တော်တပည့်ရတယ်တော်တော်လေးပမာတရားကိုနိုင်ငင်းမှာနိုင်တော့သူ့မြောက် discussion လုပ်ကြတော့တော့လည်းပြီးသွားသူတို့ဝင်ကြီး level ကမတိမ်မရင်းဆိုတော့ follow လုပ်ပေးစရာမလိုဘူးအသေးတော့ကလည်းဟောင်းအောင် follow လုပ်တဲ့တည်းကသူကတော့နောက်တစ်ယောက်ကိုပြန်ရှာတယ်ပြောချင်တာသူတို့စိတ်ကလေးကျွန်တော်ပေါ်ကြတယ်အဲဆိုရင်ဆရာအောင်တန်းကြီးကလည်းအဲ့ဒီနီးကိုဘာလို့တုံးလဲဆိုရင်တယောက်ဆရာစစ်တယောက်ကတက္ကသိုလ်ဝင်းထဲမှာဝင်ဖို့အတွက်ကအခွင့်အရေးတက္ကသိုလ်ဝင်းထဲဝင်ပြီးသာသနာနာဖြစ်မယ်ဆိုရင်ဘယ်အစိုးရကမှကြိုက်မှာမဟုတ်ဒါတော့သူကဘာလုပ်လဲတက္ကသိုလ်ကျောင်းသားခရိယန်လေးတွေကိုတက္ကသိုလ်ထဲမှာသာသနာပြုချင်တဲ့စိတ်ဓာတ်ကိုသူတို့ဘာလုပ်ပေးလဲဝေဖာပေးဝေအထက်မှာပြတ်တယ်အဲ့လိုလွတ်ရင်းနဲ့ဘောင်းငယ်ဖြစ်လာတဲ့သူတွေအမှုတော်ဆောင်ဖြစ်လာတယ်အများကြီးရှိတယ်ဗျအဲ့ဒီတော့သူတို့က UCF တာဟောလည်းပါလေတက္ကသိုလ်ထဲမှာရှိတဲ့ခရိယန်သာသနာပြုအဖွဲ့အဲ့ဒီအဖွဲ့ရဲ့လှုပ်ရှားမှုအပြင်ယုံကြည်သူဖြစ်လာတယ်အများကြီးရှိတယ်တော်တော်ကျွန်တော်အဲ့ UCF အပြင်ပြောင်းနေတဲ့ညီကိုမောင်နှမတွေရှိတယ်ဘုရားဘာသာတွေဖက်ရန်လူငယ်တွေကသူတို့ကိုကျက်စပြားကြောင့်ခေါ်သွားတယ်ပြီးတရားနာခိုင်းတယ်တရားပေါ်ချက်ထဲမှာအားလုံးသဘောမပေါက်သူကလက်ဖက်ဆိုင်မှာထိုင်လို့လေsecond round ဆက်ပြီးတော့ follow ချင်းကြတယ်ဒါကတူဖတ်တယ်စုတူတောင်းတယ်အဖြစ်ဖြစ်နဲ့နောက်ဆုံးဘုရားကျောင်းတဲ့အဲ့ဒီလိုတက်တာကြားလိုက်တယ်ဒါကြောင့်ကျွန်တော်ဒီနေ့တိုက်တွန်းချင်တာပြုစုပြောထောင်ခြင်းလုပ်ငန်းဟာကြာတော့ကြာမနေ့ကလည်းကျွန်တော်ပြောပြီးပြီအေးဝင်ကလေးဆရာတယောက်တစ်နှစ်မှာ365ယောက်ကိုအေးဝင်ကလေးခေါ်တာနဲ့တပည့်တော်ဖြစ်စေသူတစ်နှစ်မှာတယောက်မွေးထုတ်တာနဲ့33နှစ်လောက်ရောက်သွားရင်ကဘာမှာရှိတဲ့တန်းပေါင်း8000ထက်တာဘာလို့လဲကျော်သွားပြီကိုလူကတော့ပုံမှန်ပါပဲ
တနေ့လာလဲ365ရောက်တနေ့လာလဲ365ရောက်ဟိုကတော့မဟုတ်ဘူးဒီနေ့မှာ1ရောက်နောက်နေ့မှာ4ရောက်နောက်နေ့မှာ10ရောက်နောက်နေ့မှာ16ရောက်30ဟိုစပွား multiplication နောက်ဆုံးတော့ကဘာပေါ်မှာရှိတဲ့လူချက်တာပါဒီပေါ်မှာအဲ့ဒါပြုစုတိုးထောင်ခြင်းဒီနာနဲ့သာသနာပြုတာဖြစ်ပါတယ်ဆက်ကြည့်အောင်နံပါတ်1မေတ္တာလိုအပ်ခြင်းဖတ်ပေးပါမိဘများနေနေသာသမီများရည်စက်သူဖြစ်ဖို့ရောက်ရှိတည်ကံမေတ္တာပြသူကျွေးဝေသူကောင်းဝေသူနှင့်သိချင်းတင်တဲ့ဝေသူများဖြစ်ဖို့ရတာကိုဘယ်နှချက်ရှိလဲမေတ္တာပြရမယ်ကျွေးမွေးရမယ်ကာကွယ်ရမယ်လေးချက်တင်တဲ့ပေးရဟုတ်ပြီစပ်ပတ်ပေးပါတွေ့တော်ဝိနည်းအားစုလို့ဝိနည်းသာတိယရှိရဟုတ်ကျမ်းစာပါပဲလေသင်တို့ကမေတ္တာထားတဲ့အတိုင်းမင်းတို့ချင်းချင်းနဲ့ချစ်ကြပါလို့ရှင်ရှိမိတ်ပါတယ်စပ်ပတ်ပေးပါအောင်ရင်တော်ဝိနည်းရာဒီကပြည့်ချင်းရှိရှိလိုအပ်တော်ရမေတ္တာပါတော်ပြုစုဆောင်ခြင်းများမေတ္တာတော်တရားတော်ချက်ပြည့်တော်ကြတယ်လည်းစိတ်ဆန္ဒတော်သက်သာမေတ္တာရည်တည်ဖို့ပါပါဇက်နဲ့တော့မေတ္တာကြောင့်ပြောလို့ရတယ်မေတ္တာကိုတရုပ်ခေါ်တာလက်တွေ့အတ္တတာနဲ့ဟုတ်ပြီစပ်ပတ်ပေးပါမေတ္တာပါတော်ကျွေးဝေခြင်းကောင်းဝေခြင်းတင်နာဝေခြင်းဒီဟန်ချက်ခြင်းမေတ္တာပြုတော်ဝိနည်းရာကြီးပွားမှုကိုအင်းစင်စေပြီးစလုံးနဲ့မှားတယ်နော်ဆိုတော့ကျန် original မှာလည်းမကြည့်ရသေးဘူးဟုတ်ပြီဒီမှာပြောချင်တာပါလေတချို့မိဘတွေကကျွေးတယ်မွေးတယ်ဘာမပါဘူးပဲတချို့သားသမီးတွေလက်ထပ်တယ်တော့ကြားဘူးပဲကျွန်တော်စီမကင်းမကင်းပြသူတို့အဖေအိမ်မှာပြန်လာရင်ရကြောက်နေရတယ်အဖေကျွေးတဲ့မုတ်ဒီအရသာရှိတော့လေအဖေကိုကြည့်အဖေဘယ်တော့စုလဲဆိုတာကြောက်တယ်ဘာဖြစ်နေလဲသူတို့ဖေကွယ်ရမှာသူတို့သိတာတော့ဘာမပြတ်တတ်လဲဟုတ်ဘူးတော့ပြီးတယ်ရခဲ့အကုန်ရခဲ့ကျန်းစာချင်းနဲ့ရိုက်တော့ကနဲ့ရိုက်ခဲ့တာဒါမျိုးအဲ့တော့ကလေးတွေတော့ဖြစ်နေတယ်အဖေမရှိရင်အသက်တာအရင်လွတ်လပ်တယ်အဖေခရီးဝေးရနေအိမ်ပြန်လာတော့မယ်ဆိုရင်သူတို့အချင်းထောင်နဲ့ပြန်ရောက်တယ်လို့ခံစားအဲ့ဒီမြင်တဲ့အခါမှာကျွန်တော်ကိုယ့်ရဲ့သားရင်းသမီးရင်းပေါ်မှာလည်းအဲ့ဒါသတိထားလိုက်ကြကလေးတွေကတိုက်တယ်သူတို့လည်းချစ်ချစ်ခင်ခင်ရင်းနေနေလေးချွေးပြီးနေတာဘာလို့လဲအဲ့တော့ကျွန်တော်သားလေးကျွန်တော်ငယ်ချင်းပေါင်းမယ်ပေါင်းအဖေနဲ့သားဆိုတဲ့ respect ရှိတယ်ကျွန်တော်တို့ပွန့်ပွန့်လင်းလင်းပြန်တော့ကျွန်တော်အပြင်မှာလည်း ACC တချို့တို့အဲ့တော့အောင်တယ်ကျွန်တော်ရည်စရာမောစရာပြောတယ်ပေါ့တကယ်ဘော်ဒါပဲပေါင်းတယ်ပေါင်းတဲ့အခါမှာကလေးတွေရဲ့စိတ်ထဲမှာအဖေကိုဘာမှဖမ်းမဆောင်ပဲနဲ့အကုန်လုံးပါလို့ပဲကျွန်တော်တို့ပြောတယ်လေမင်းလိုချင်တာတောင်းဆိုခွင့်ဟာသားသမီးရဲ့အခွင့်အရေးဝယ်ပေးတယ်မဝယ်ပေးတယ်အဲ့ဒီကိုပဲပါလေသုံးဖြတ်ချက်ဒါမင်းလိုချင်တာမင်းပြောတော့ပြောတာပဲကျွန်တော်ဖြစ်နိုင်လားမဖြစ်နိုင်လားပုံပြောတယ်ကျွန်တော်လည်းပြောတယ်စင်ကာပူတစ်ခါတော့ခေါ်ပေးပါအေးသူကငါတက်တက်ကြပါကြည့်ချင်တယ်ငါရန်ဝါဒနာပါလားမလေးရှားတော့ဒီမလိုက်တရားဆိုနေတယ်မလေးရှားတော့သူကမလေးရှားဘာကြားလို့လဲတော့မလေးရှားတော့စင်ကာပူမှာပဲနေခဲ့တယ်ကွာရုပ်ကြီးတွေမှာမလေးရှားပဲတော့မလိုက်ချင်ဘူးလေမလေးရှားတော့ရမ်းကြောက်တယ်ဘာကြောက်လဲတော့မပြောတတ်ဆိုတော့ကျွန်တော်ပြောချင်တာဝန်ကြီးကသားသမီးနဲ့ဝန်ကြီးကမိဘလည်းအခုလိုပဲတေအောင်ဆရာနဲ့ယုံကြည်သူနဲ့ဖုံးကြီးနဲ့တက္ကမပုံစံမျိုးအရန်အနှမ်းတွာလုံးရင်ယုံကြည်သူရဲ့အတွင်းခံစားချက်ကိုမဖြစ်နိုင်ဘူး။ဒါတော့ကျွန်တော်မလုပ်ဘူး။ယုံကြည်သူနဲ့လည်းလုပ်နေဖို့ပဲ။ထက်လေကဲအမျိုးတွေပြတ်တော်လိုက်ဆွေမျိုးတွေရင်းနှီးနေဖို့လိုတယ်။အဲ့ဒါမှပဲသူတို့ရဲ့အဖြစ်မှန်လေးတွေမလုပ်ပါနဲ့။သူတို့ဘာလို့ကြားကြောင်းမလား။တကယ်လို့ဘာလို့ကြားကြောင်းပြတ်သွားတာလဲ။ဘုရားကြောင့်မပြီးသေးဘူးဘာလို့ထားပြန်ရတာလဲ။ထားပြန်တာကိုကြည့်ပြီးကိုကစိတ်တဲဟုတ်ကြတယောက်နေနဲ့ယုံကြည်သူကမှစိတ်ဆိုးဖို့ပဲလေ။သူ့ရဲ့ reason လေးကိုကျွန်တော်ဘာလို့တတ်ဘူးလဲ။သူဘာဖြစ်နေတာသူမှဘာတက်တာ။အဲဒီတိတက်ကျွန်တော်ပြင်သွားတယ်ဆက်လိုက်ယုံကြည်သူကမျက်နှာမကောင်းကြအောက်မှာထိုင်နေတယ်။ပြီးခက်ခနဲ့ဆိုပြတ်သွားတယ်။အဲ့ source တွေကျွန်တော်ဘာလို့တတ်ဘူးလဲ။သူ့တိုက်ရိုက်ငင်းလို့မကောင်းတော့သူနဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုငင်းမြန်ချင်အဖြစ်သူ့ရဲ့အခက်အခဲကိုကျွန်တော်ဘာလို့တတ်ဘူးလဲ။ဆူတောင်းပြီးလို့ဒါကြောင့်ကျွန်တော်ပြောချင်တာပြုစုပြောထောင်တဲ့အခါမှာဘာလို့လဲ။မေတ္တာမနေ့ကလည်းကျွန်တော်ပြောပြီးသွားပါပြီ။မေတ္တာမဲတဲ့အတိုင်းမှာကြီးလာတဲ့ကလေးဟာကြီးလာတဲ့အခါမှာအများမေတ္တာပြန်ပေးတယ်။စူဆဲတဲ့အတိုင်းမှာကြီးလာတဲ့ကလေးဟာသူ့ atmosphere ကိုလေစူဆဲခြင်း atmosphere နေတယ်ဘာလို့လဲ။ပြန်ပြီးဖန်တီးတာတွေ့ရ။ဟုတ်ပြီ။အာဟာရလိုအပ်ခြင်းဒါလည်းဒုတိယအဆင့်ဖတ်ပေးပါ။ခရစ်တော်၌ခရစ်တော်၌မြင်ရမြင်သောအမှန်တန်သောအစာမျိုးစားကိုဘဝကျွေးကျွေးပေးဖို့လိုသည်
Rama lu tay yang ngai về đây mà nó. Không bị. Sắp bảo bị bỏ. Chỉ chất sự chủ thì bí cô đại cô làm cả mà ông lệ chuyên với đại bí kê đồ tư lợi lệ tôi kê với đại bí cô chuyên với đại chủ thì kê từ nghề cho mộ tớ một bên từ kỳ bí là nhà đại bí chất chỉ điểm với chủ và tôi có bắt đầu bí cô bí thế giao dịch đại bí thuê hoa mộ lệ chủ và nhau ở gì Ok, sẽ làm gì ạ? Nó có bắt đầu mà nó là đâu đấy? Nó chỉ để vì chỉ cái đó sao? Đi ông sao đó WYP số đấy sẽ như là lúc đó sẽ đa gá đấy. The story of Jesus. Creator ye công viên này bọn nó thiết kế về trong này Creator ye tất đồ xem mà pare Mate, Marku, Luca, Johann, Lý Giang mà pare khá đi bộ biểu đi là đã lúc tao để xem chỉ cái đó xa ra đó mà chán là ô à đi nghe một nói thế này như thế khá là Bible story mà chán là thiết chế đi còn những lúc tôi này vào đấy tôi nói thiết chế về trong này đã đó ba đấy chắc là nó ba đấy vui thiết chế đi Abraham Benjamin mấy mà cũng nằm ở lục linh này đã đi cái life obligation đã là cái loại này National when you know, Kayaga, Hoku Chile, the Buddha and Hoku. Oma Logua Dido Piatu, the Bible of Faith. All are the type in Rinwan and Osua, the Osua Kana machine. Through my solid foundation machine, Kaimara Kamadia Obi machine, the Luria here. Down, the Doma of the day. Down and the Guru, La Wacha Lumia, Nya Lumia. The Luria. They all are by even mà biểu đi phrase đó là amen chú liền là đi quay đó đi rồi ya mà chào là cho nó rồi thì xin này là chỉ là bảo thì xin rồi là mà chẳng là có cùng lên làm gì có cùng làm tụi nhá biểu là bảo đấy đi quay đó chẳng là study được đấy cô là chẳng là đi là cho nó biểu này nó cô là chẳng là đi là vì tâm mà tiền thế cả thế là chết là cái thứ bạn đã làm được cô đang chú để trong cái thế cả trong cái khu tuyển nhắn điều gì ạ? Và cái lúc đi qua tiếp tục nói gì đượcပြောđấy. Cái chỗ là bao nhiêu sát đi chơi sao vậy? Giá này, bạn giá này, tiếp ta đi, cao yếu đi, nhất sau đi cái giá. Nên là sáng chơi sao phải nhỉ? Suy nghĩ trong cao gì ạ? Đại gia bộ cho cái đó là gì? Trình bày đã rồi không ạ? Thì như tức là nó tha này và lúc này cắt lên này nó lại meditation mà bảo mà xin gì biết cái này dù cái gì phát được phát được phát được thì có phát được không có chỉ nhớ nó được thôi à chỉ lúc biểu này chẳng phải cái chán này mà xịt nó sẽ cái mặt thành ra cái này mà không tại sao thế nhỉ? Ta nói trong gì mà ta mong nghĩ gì kia là cái gì? Cho nên nó chán ra cháu này cũng phải để mà chán ra chọc ra nó mà chỉ để information ở đi mà cũng là cái gì? Ấy chỉ mà đúng quân cho vào đấy cả mà giá giá là gì? Nhà này mà hôm nay có chuyện là sẽ thoát là cái là giá thành luôn rồi. Cái là chán là cháu này à, tùy được nào, cái gì cũng ba bị nào. Ta sẽ nói nhiều vào lúc đấy. Rồi, Bible school là account này tên là gì? God school là một tình trạng. God school theo cái tên là Đó nhưng mà lại mua đồ xong, lúc Bible school mình là đủ vào. Thế Bible school cái gì God school mình tên mua đồ xong, cha mua đồ xong cũng nhau. Bible school mình tên là God school mình tên là mua đồ xong chỉ xong được.
theology နဲ့ပတ်သက်လို့ဗျာမလာတော့ဖြစ်မှာဒါကျွန်တော်ပြောချင်တာကဒီအပေါ်ယံကြီးကမသွားပါနဲ့ရောက်ပြုစုပြောထောင်တဲ့မိဘမှုပြုခြင်းမှာကိုယ်သားသမီးတွေကိုနိုးနဲ့သာမကြည်နပ်ကြည်ခဲ့တဲ့အစာစားအောင်လုပ်ပေးတယ်လို့ကြည်ခဲ့တဲ့အစာကိုဘလို့နည်းနဲ့ရှာဖွေစားသုံးလဲဆိုတဲ့မက်သက်ကိုဘာလို့ပြလဲသင်ပေးတယ်ပြုစုပြောထောင်ဒါကြောင့်ဆရာ happy နဲ့ဒီမှာသင်ပေးမယ်တော့ပါတယ် white time လို့ယူမယ်အဲ့ဒါမိတ်ဆွေကိုအစာဘာလို့လဲရှာစားတဲ့အောင်ဒီလားသင်ပေးတယ်တရားဟောတဲ့ဆရာတရားဆရာတွေရှိနေတယ်လို့ကတ်တော့အော်တိုဘာလို့လဲတော့မလေးဆရာမဘရနဲ့လည်းအဆူမျိုးဖြစ်တယ်ဒီ internet မှာရှိတဲ့တရားဟောချက်တွေကိုနားထောင်တာကောင်းချင်းမကောင်းချင်းနဲ့ပတ်သက်ပြီးတစ်ခါကကြည့်နေတော့တတိကပြဿနာဖြေရှင်းမှုတော့ကောင်းတယ်အကောင်းဆုံးကတော့ live show တကယ်အသက်ရှင်နေတဲ့ဆရာကိုယ်တိုင်ကတကယ်အသက်ရှင်နေတဲ့ပိဋကတ်အရှိမလက်ကတော်တရားဟောတာတော့ကပောက်မှာကောင်းတဲ့နှုတ်ကတော်ဝင်လာတဲ့မသက်ဟိုတောင်းတော့ဘုရားဟောထားတဲ့တရားဟောချက်တွေနဲ့လည်းမတင်တာ download လုပ်ပြီးကြည့်ကောင်းတော့ကောင်းတယ်ဒါပေမဲ့တရှုံးဝင်လွယ်အလုပ်လုပ်မှုကတော့လက်လက်ဆက်ဆက်ဟောတာလည်းဒီမှာလက်လက်ဆက်ဆက်ကတော့ကောင်းလို့ပဲဒါကျွန်တော်ထင်ပါတယ်လူကိုယ်တိုင်ဟောတဲ့ဟောပြောခြင်းကိုဘယ် DVD ဘယ် MP4 ကမှစားထုတ်လို့မရဘူးလူတဲ့ခါကျဘာလို့ကြည့်စားလဲအဲအဆောင်တက်ဖို့ကအိမ်ကနေပဲ download လုပ်လို့လုပ်မယ်ခရအားတော့ရခဏတော့ပြောရတစ်နှစ်လုံးဆိုရင်တော့ဖျားကြားမှန်မှန်တက်တဲ့လူဝင်ကြီးပိုင်းဆိုင်ရာကြီးဖွာတာပဲ download လုပ်ပြီးနားထောင်တဲ့လူလုံးဝပါပါလိမ့်မယ်ဟုတ်ပါပါလို့ဒါပေမဲ့ဆိုတော့ဒီနေ့တိုက်တွန်းချင်တယ်အသေးတော်တကားပါမှာမိတ္တာတစ်ခုမှာပုံမှန်တက်ရောက်ခြင်းအဖြစ်ဝင်ကြီးအာဟာရဘာလို့လုပ်လဲစားပါစားဒီအစ်စ်မှာပဲမရနိုင်တောင်းလေးနဲ့ကလေးပြကိုလူစက်တိုက်ကြည့်တာအဲ့ကလေးကမကြည့်ထွားတော့ဘူးသူ့ဘာကြည့်လို့လဲဖြစ်စုံစားကြည့်ဖို့အဲ့ဒါစားခြင်းမှာသူ့အုံနောက်ရဖွင့်ပြသွားပြီလေကျွန်တော်ယုံကြည်သူလည်းအတိုင်းပဲဒီ Bible story နဲ့ပဲတက်တော့သွားလို့မရဘူးကျွန်တော်ကြောင်းဆရာဒီနေ့ရောင်းလာကြောင်းဆရာခုဒီမှာမလေးရှားမှာလေနည်းနည်းတက်တက်ဖြတ်ကြအစီအစဉ်ရှိတယ်ပြီးတော့ဒီကရဲချုပ်တွေကဒီမှာအကုန်လုံးဂျာကလုပ်ပြီးမှာပေါ့နော်အကုန်လုံးဆောင်းရှောက်